ဝိပဿနာကျင့်စဉ်ရှင်းကြစို့အဲ့တော့ယောဂီတို့အကုန်လုံးမှတ်ထားပါမြတ်စွာဘုရားရဲ့တရားတော်တွေဟာနှစ်မျိုးမရှိဘူးဧကာယနောတလန်းနဲ့ဧကောဓမောတစ်ခုတည်းတလန်းနဲ့ပါဆိုမှနှစ်လန်းရှိပါမလားအဲ့နှစ်လန်းရှိတော့တစ်မျိုးတော့မဟုတ်တော့ဟုတ်ပြီနော်အဲ့တော့ဧကာယနဲ့တချို့ကစာသွားကျမ်းသွားမလိုက်နဲ့ကျမ်းပြောသွားမယ်မဟုတ်ပါဘူးဦးဇင်းခိပညာပဲတတ်တယ်ယတန်တို့ကတော့တပုတ်တော့စွန်းစားကောစားအပိုင်ဟာဒါပြည့်နဲ့တုတ်တန်ရဲ့သဘောဝိဓမာရဲ့သဘောတော့အကုန်သိတယ်မိမိခန္ဓာထဲကိုပေါက်အောင်ကြည့်ထားတယ်သူများကိုလှုပ်เสียရမဟုတ်ဘူးသူများတရားပြဖို့အတွက်ကြုံတုံးလာတယ်မဟုတ်ဘူးကိုယ်ပိုင်အသိကိုယ်ပိုင်အကျင့်ကိုယ်တွေ့ကြလို့ကျင့်လာခဲ့တာအဲ့တော့မြတ်စွာဘုရားတရားဘယ်လိုပဲကြည့်ကြည့်တစ်ခုတည်းပဲဘာဖြစ်လို့လဲဆိုတော့အားလုံးကလည်းအတူတူဖြစ်ကြကိုအဲ့တော့ကောင်းပြီဝိပဿနာကျင့်စဉ်လမ်းကြောင်းကြီးကိုသုတ်တန်တစ်ခုနဲ့ထုတ်ပြဆိုမြတ်စွာဘုရားတက်တော်ရာရှိတဲ့အချိန်မှာနော်အန္တဝေတောကြီးထဲမှာသတင်းသုံးနေတဲ့မထေရတစ်ပါးရှိကုမာရကတ္တပအန္တဝေတောကြီးမှာတရားကျင့်နေရင်အတိတ်ကကတ္တပဘုရားလက်ထက်ကတရားကျင့်ဖို့ကျင့်မဲ့ဖြစ်တဲ့မြမာကြီးကသူ့ရှိလာပြီးတော့တရားကျင့်ဖို့အတွက်ကျင့်ဤပု္ပ္ပာလာထုတ်သွားတယ်အဲ့ဒီပြည်ပု္ပ္ပာ15ချက်အဲ့15ချက်ကိုထုတ်တော့ဒီပု္ပ္ပာကိုဘုရားပဲဖြစ်နိုင်တယ်တဲ့သင်ဘုရားရှိသွားပါအဲ့လိုနဲ့ဘုရားရှိသွားတယ်မြတ်စွာဘုရားကိုလျှောက်တယ်နံပါတ်1ဘေဘုံကဆရာတဲ့နံပါတ်1ကဘာလဲဆရာနံပါတ်1ကဆရာနံပါတ်2ကပညာရှိနံပါတ်2ကဘာလဲပညာရှိနံပါတ်3ကတောင်ဖို့ကြီးတဲ့နံပါတ်3ကတောင်ဖို့ကြီးဟုတ်ပြီလားနံပါတ်4ကနေ့ကငွေတွေတောင်းနေတယ်နေ့ကဘာဖြစ်နေလဲနောက်တစ်ချက်ကညအခါကျတော့မိခိုးတွေထွက်နေတယ်မိခိုးတွေနောက်တစ်ချက်ကျတော့ဓာလက်နဲ့တွေရှိတယ်တဲ့ဒီယူတွေပေါက်ဘူးတွေလက်နဲ့တွေလည်းရှိတယ်နောက်တစ်ခါကျတော့အစင်းစစ်တူရမယ်တဲ့အစင်းစစ်တူရမယ်အဲ့ဒီလိုနဲ့တောင်ကိုကြီးကိုဆရာနဲ့တပည့်ဆရာကတပည့်ကိုတူခိုင်းတယ်အဲ့ဒီတောင်ကိုကြီးတူလိုက်တော့နံပါတ်1အဲ့တောင်ကိုကြီးတွေကမင်းတို့ကြီးတွေ့တယ်တဲ့တောင်ကိုကြီးတွေဘာတွေ့လဲမင်းတို့ကြီးတွေ့တယ်ဆရာကျွန်တော်တူတာမင်းတို့ကြီးတွေ့ပြီဘာလုပ်ရမလဲဟာငါတပည့်အဲ့ဒီမင်းတို့ကြီးကလော်ထုတ်လိုက်မှန်ပြီနော်နောက်ဆက်တူတဲ့အခါကျတော့ဘာတွေ့လဲဆိုဖာပကုံကြီးဖာကြီးတွေ့တဲ့အခါကျတော့ဆရာကျွန်တော်ဖာကြီးတွေ့ပြီဘာလုပ်ရမလဲမောင်ရင်းနဲ့မြအဲ့ဒီဖာကိုလည်းဒီတောင်ကိုလည်းမထားနဲ့ကလော်ထုတ်ပြလိုက်အဲ့လိုနဲ့ဖာကြီးကိုကလော်ထုတ်တော့ဖာကတောင်ကိုလည်းရှိသလားအပြင်ရောက်ပါလားနောက်တော့ကဆက်တူတော့ဖာပေါ်သေးလားပေါ်တော့ဖာကလော်ထုတ်တော့မရှိတော့ဘူးလေဆက်တူတော့ဖာပြန်ပေါ်သေးလားမပေါ်တော့အဲ့လိုရှေ့ဆက်တူတဲ့အခါကျဘာတွေ့လဲဆိုလမ်းနဲ့သွဲလမ်းနဲ့သွဲပြီဆရာကျွန်တော်တို့လမ်းနဲ့သွဲနေပြီဘာဆက်လုပ်အောင်လဲငါတပည့်အဲ့ဒီလမ်းနဲ့သွဲကိုလည်းဖယ်ပြလိုက်ကလော်ထုတ်ပြလိုက်တဲ့ဟုတ်ပြီလားနောက်တစ်ခါဆက်တူတဲ့အခါကျတော့ဘာတွေ့လဲဆိုတော့ရေစေးတဲ့စပြရေစေးတောက်ရီဦးလေးမှာရေထဲတော့ဆိုရေစေးမခံဘူးလားအဲ့ရေစေးကဘာလို့တက်လဲရေထဲပါလာတဲ့အမိုက်တွေတိုက်တွေကိုမပယ်ဘူးလားအဲ့ဒါကိုရေစေးအဲ့ဒီရေစေးကြီးတွေ့တဲ့ဆရာကလည်းကျွန်တော်ဘာလုပ်ရမလဲငါတပည့်အဲ့ဒီရေစေးကိုလည်းတောင်ကိုထဲမှာထားနေဘလို့ထုတ်ပြလိုက်အဲ့လိုနဲ့ရှေ့ဆက်တူတော့ဘာတွေ့လဲဆိုတော့လိတ်တစ်ကောင်တွေ့ဆရာကျွန်တော်လိတ်ကြီးပေါ်လာတာဘာလုပ်ရမှာလဲငါတပည့်အဲ့ဒီလိတ်ကိုလည်းတောင်ကိုထဲမှာထားနေတယ်ဘလို့ထုတ်ပြလိုက်အဲ့လိုဘလို့ထုတ်ပြီးရှေ့ဆက်သွားတဲ့အခါကျတော့ဆရာကျွန်တော်ရှေ့ဆက်တွေ့လိုက်တာစင်းဒီတုံနဲ့ဓာတ်ကြီးတွေ့တယ်စင်းဒီတုံနဲ့ဓာတ်ပြီးတော့ကျွန်တော်ဘာလုပ်ရမလဲဆိုတော့ငါတပည့်အဲ့ဒီစင်းဒီတုံနဲ့ဓာတ်လေးဒီတောင်ကိုထဲမှာထားနေအပြင်ရောက်ဘလို့ထုတ်ပြလိုက်အဲ့လိုဘလို့ထုတ်ပြီးတော့ရှေ့ဆက်တွေ့တဲ့အခါကျတော့ဘာတွေ့လဲဆိုတော့အသားတိကြီးနော်ဝက်သားတွေသားလို့နွားသားတွေမဲသားတွေပေါ့အဲ့လိုအသားလုံးအသားတိကြီးပေါ့အဲ့ဒီအသားတိကြီးတွေ့တဲ့ဆရာကကျွန်တော်ဘာလုပ်ရမလဲငါတပည့်အဲ့ဒီအသားတိလည်းတောင်ကိုထဲမှာထားနေအပြင်ကိုဘလို့ထုတ်ပြလိုက်အဲ့လိုနဲ့ရှေ့ဆက်တွေ့တဲ့အခါကျတော့ဘာတွေ့လဲဆိုတော့နဂါးကြီးတွေ့တယ်ဆရာနဂါးကြီးတွေ့ပြီးကျွန်တော်ဘာလုပ်ရမလဲဆိုငါတပည့်အဲ့နဂါးကြီးကိုရှင်းပိုးလိုက်အဲ့ဒါပါလဲလို့ပြီးဝိပဿနာကျင့်တဲ့လမ်းကြောင်းကြီးကိုပေါ်ပြခြင်းဖြစ်ပါသည်နော်ဝိပဿနာကျင့်တဲ့လမ်းကြောင်းကြီးအဲ့ဒီဝိပဿနာကျင့်တဲ့လမ်းကြောင်းကိုဦးဇင်းဟောတဲ့အခါမှာအကျင့်ကမရှိတဲ့ပုဂ္ဂိုလ်တွေကတော့နည်းနည်းနာမနည်းနည်းလေးခက်မယ်သို့တော်လည်းပဲဘုဒ္ဓရရအောင်နာဝါဓမ္မတောင်နာအကျိုးရှိပါတယ်အဲ့ဒါကအပိုင်း၃ပိုင်းရှိပါတယ်နံပါတ်1အပိုင်းက
တရားမကျင့်ပြီးရှေ့ဖို့၌ပြည့်စုံရမယ့်အချက်နံပါတ်2အချက်ကတရားကျင့်တဲ့အချက်နံပါတ်3ကဝိပဿနာဆိုပြီးတော့သီလသမာဓိပညာ3ချက်မရအောင်လားနံပါတ်1ကတရားမကျင့်ပြီးရှေ့ဖို့၌တရားကျင့်တဲ့ပုဂ္ဂိုလ်ရဲ့လိုအပ်တဲ့အချက်တွေနံပါတ်2ကလက်တွေ့သီလသမာဓိကျင့်ဖို့နံပါတ်3ကဝိပဿနာဉာဏ်ကုဖို့အဲ့ဒီလိုနဲ့အပိုင်း3ပိုင်းရှိတယ်အဲ့ဒီအပိုင်း3ပိုင်းကယောဂီတို့နဲ့ဥဒ္ဒနဲ့တွေ့လိမ့်မယ်ဆရာဆိုတာဘုရားအစရှိတယ်ကိုယ်ကိုခန္ဓာကိုပေါက်ပေါက်မြောက်မြောက်ကိုယ်ကိုယ်တိုင်းအမှားတွေကျွလို့ပြီးတော့အမှန်ကိုရောက်အောင်မဲ့ညာပုံညာတွေယုံနာတွေကိုမြင်အောင်တကယ်ကြည့်တဲ့ပုဂ္ဂိုလ်ကိုပါခေါ်တယ်ဆရာဟောပြီနော်ဘုရားအစရှိတယ်မရတဲ့ပုံရတဲ့ပုဂ္ဂိုလ်တွေကိုဆရာလို့ခေါ်ပါသည်တပိပညာရှိတဲ့တပိကပါရှိတယ်ပညာရှိဆိုတာကမှတ်ထားပါမိမိတို့ရဲ့ခန္ဓာမှာပြင်းငိမ့်တဲ့စေတသိက်ကိုခေါ်ပါသည်ယောဂီတို့ရဲ့ခန္ဓာထဲမှာပြင်းငိမ့်တဲ့စေတသိက်ဆိုတာမရှိဘူးလားအဲ့ဒါတော့မသိတဲ့ပုဂ္ဂိုလ်ကမှတ်ထားတယ်ပညာနံပါတ်3ကျတော့တောင်ဖို့ကြီးတဲ့တောင်ဖို့ဆိုတာယောဂီတို့အခုတရားနာနေတဲ့ခန္ဓာကြီးကိုပြောတာအဲ့ဒီခန္ဓာကိုကြီးကတောင်ဖို့ကြီးတဲ့နောက်တစ်ချက်ကနေ့ရက်ကမိတွေတောက်နေတယ်ဆိုတာနေ့ခင်းကျတော့တာယသမီးစီးပွားရေးနိုင်ငံရေးဟိုရေးဒီရေးနဲ့ပါဇက်ကောနာရောတောကမိတွေတောက်နေလားအဲ့ဒါနေ့ခင်းကိုမိတောက်နေတာလို့ခေါ်တာနေ့တိုင်းအိမ်ကနေအပြင်ထွက်ပြီဆိုတော့တော့သွားဖို့လာဖို့ပြောဖို့ဆိုဖို့ဆိုတဲ့တောကမိတောက်နေဘူးလားနေ့ခင်းမှာမိတွေတောက်နေတာယောဂီတို့မတောက်ဘူးလားတောက်နေတယ်ညအခါကျတော့မိကိုးတွေထွက်နေတယ်ဆိုတာညကျတော့တွေးပြီဘို့လိုနဲ့တွေးရမလားဘို့လိုလုပ်ရမလားဒီပစ္စည်းတွေဒီလိုလုပ်ရမလားဘယ်ကိစ္စဘယ်လိုဆောင်ရွက်ရမှာသားရေးကိစ္စသမီးကိစ္စပြဿနာတွေစီးပွားရေးကိစ္စပြဿနာတွေတွေးပြီးတော့အဖို့ပြန်နေဘူးလားအဲ့ဒါမိကိုးတွေထွက်နေတာဘယ်လိုတွေလဲဘုရားနာတဲ့ပုဂ္ဂိုလ်တွေမဟုတ်ဘူးလားခင်ဗျားတို့တရားတိုင်းတဲ့ခန္ဓာကိုယ်ကြီးကပါကြီးလေတောင်ဘုံကြီးဟုတ်ပြီလားအဲ့ဒီမှာမိမိတို့ရဲ့ခန္ဓာမှာမွေးကလေးကပိုင်းခြားသိတတ်တဲ့စေတသိက်ဆိုတဲ့ပညာမပါဘူးလားအဲ့ဒါကိုပညာရှိတပည့်ပညာရှိလို့ခေါ်သည်ဟုတ်ပြီလားဖះအစရှိရဲ့အရိယသူတော်ကောင်းတွေကိုဆရာလို့ခေါ်သည်ကမ္မဋ္ဌာန်းပြမဲ့ပုဂ္ဂိုလ်နဲ့ကျင့်မဲ့ပုဂ္ဂိုလ်ပေါ်မလာဘူးလားအဲ့တော့ကျင့်မဲ့ပုဂ္ဂိုလ်ရဲ့သဘောကိုပြန်ကြည့်လိုက်တော့နေ့အခါမှာတောကမိတောက်ပြီးတော့ညအခါကျတော့တောကမိတွေတောက်ဖို့အတွက်နောက်ပြီးတွေတောကလည်းပေါ့စိတ်တွေတွေးပြီးတော့ဘိုးပြန်နေဘူးလားဒီကိုတွေတွေ့တာယောဂီတို့အဲ့လိုဖြစ်ဘူးလားအဲဘုရားဟောတဲ့တရားလွဲသလားယောဂီတို့ဖြစ်နေတာလည်းမကိုက်ဘူးလားကိုက်တယ်ကိုက်ရမှာဒါဖြင့်ကိုပုဂ္ဂိုလ်ကတစ်မျိုးဒီပုဂ္ဂိုလ်ကတစ်မျိုးလို့အမျိုးမျိုးရှိသလားရှိပါဘူးအကုန်လုံးဒီတိုင်းဟုတ်ပြီနော်ဘဒုမေမေညအခိုးတွေပြန်ပြီးနေကြတော့သောကမိတောက်တာပဲအဲ့ဒီကနေပြီးတော့ဒါလည်းနေဆိုတာကယောဂီတို့အခုတရားနာတဲ့ပုဂ္ဂိုလ်တွေထဲမှာသီလသမာဓိတတိဝရိယသမာဓိတရားဝရိယစသဖြင့်မဲ့ကိရှိပါစေတသိက်တွေမဲ့စေတသိက်တွေမရှိဘူးလားဇံစေတသိက်တွေမရှိဘူးလားအေးအဲ့ဒါကဒါလည်းနဲ့တနည်းအားဖြင့်ပြောမှဆိုလို့ရှိရင်ဘောဓိပက္ခယတရား39ပါးမဲ့ကိရှိပါမဲ့စေတသိက်တွေဟာမိမိကိလေသာကိုတတ်မဲ့ဒါလည်းနဲ့နေပဲနော်တရားရှုမဲ့တရားကိုတွေ့အောင်ထုတ်ပေါ်မဲ့ဒါလည်းနဲ့နေပဲအစင်းစိတ်တူရတယ်တဲ့ယောဂီတို့ဘာလုပ်ရမလဲမပြီးမချင်းမဆုံးမချင်းမရောက်အောင်မတူရဘူးလားအေးပါလေကွာတော်ပါပြီကွာဆိုတာရှိသေးလားမရှိတော့ဘူးတဲ့မနာဓမ္မအာနံရှေ့ကိုတိုးပြီးတော့ဒါတူရမယ်တဲ့မှတ်မိပြီလားအဲ့ဒီလိုနဲ့တရားပြဆရာနဲ့မိမိတို့တရားလဲကျင့်တော့မိမိတို့ရဲ့ခန္ဓာကိုကြည့်လိုက်မယ်ဆိုလို့ရှိရင်ဘာအတွက်လာလဲဆိုမောဟအဝိဇ္ဇာခရရမပွင့်ဘူးဆိုလို့ရှိရင်တတ္တဝအနန္တကသစ္စာလေးပါးတရားဟောသိရလားသိပါဘူးအဲဒါမှမဟုတ်ဘူးဘောဂဝိပဿနာမှာဆိုစလာတယ်သစ္စာလေးပါးမဟုတ်ဘူးလားဟုတ်ပါတယ်အဲ့ဒါဘာနဲ့တူလဲဆိုလို့ရင်သစ္စာလေးပါးကိုမသိတဲ့မောဟကမင်းတုံးနဲ့တူတယ်မှတ်မိပြီလားကြိုက်တဲ့လူသွားမေးကြည့်ဘုရားသာသနာမှာမတွေ့တဲ့ပုဂ္ဂိုလ်မှန်သမျှအမှန်တရား၄မျိုးကိုသိပါမလားသိပါဘူးအမှန်တရား၄မျိုးကိုမသိလို့ရှိရင်မတရားပေါ်တရားတွေရပါမလားမရပါဘူးအိမ်မှာတကားကြီးပိတ်ထားရင်အထဲရယရနာတွေကိုသဘောခိုးလို့ရပါမလားအခုလည်းဒီလိုပဲအထဲရယရနာတွေလို့ချင်းမင်းတုံးချထားတဲ့တကားကြီးထဲမှာမင်းတုံးကြီးကိုကလော်ထုတ်ပြရပါမယ်ဟုတ်ပြီနော်အခုလည်းတတ္တဝအနန္တအမှန်တရားတွေကိုသိဖို့အတွက်ဖုံးကွယ်ထားတဲ့မောဟဆိုတဲ့အဝိဇ္ဇာမရှိဘူးလားအဲ့ဒီမောဟအဝိဇ္ဇာကိုပယ်ရင်ဆရာထံမှာသစ္စာလေးပါးတရားနာကြရတယ်ဟုတ်ပြီလားသစ္စာလေးပါးတရားနာကြပြီးတဲ့အခါကျတော့သိပြီ
ဒီခန္ဓာဒုက္ခသစ္စာနော်ကိုလေးနာလေးတေးလေးဖောက်ပြန်လေးဒီမူချောင်းမိုးကမချောင်းစားတော့လည်းတစ်မျိုးမစားတော့လည်းတစ်မျိုးတဲ့တော့လည်းတစ်မျိုးမတဲ့တော့လည်းတစ်မျိုးဟုတ်ပြီလားအမျိုးမျိုးဖောက်ပြန်ရစ်ဆက်နေတာသူများမေးဖို့လို့သိလားဟောသဘောသိလာပြီဟာဒီခန္ဓာမှာအာယုံနဲ့တွေ့လာလို့ရှိရင်တွေ့တဲ့အာယုံကောင်းတဲ့အာယုံကိုမလိုချင်ဘူးလားလိုချင်တယ်ဆိုတာပါလေတဏှာအကြောင်းဒုက္ခရစေတဲ့အကြောင်းသဘောတရားသစ္စာအမှန်မရှိဘူးလားဟိုလူမှမရှိဘူးဒီလူမှရှိတယ်လို့ရှိသလားဒီမှာရှိတယ်လေအကုန်လုံးဘာတရားမှမကြည့်တဏှာမရှိဘူးလားတဏှာဆိုတာလိုချင်တာကိုချမ်းသာတဲ့အာယုံကိုမလိုချင်ဘူးလားလိုချင်တာဘာခေါ်လဲတဏှာဒီဟုတ်ပြီတဏှာဆိုတာရှိပြီအဲ့ဒီတဏှာနဲ့အကြောင်းသဘောတရားအကျိုးဒုက္ခအရင်ဒီခန္ဓာဒုက္ခဥနာတိဒုက္ခကြီးရတယ်ဆိုတဲ့အကြောင်းကဘာကြောင့်ရတာလဲသမုဒိယတဏှာကြောင့်ရတာဘာကြောင့်ရတာလဲတဏှာကြောင့်ရတာဥပမာဟာရကမိဂိဆိုတော့ဒီမှာမိဂိကြီးအဲ့ဒီမိဂိကြီးကိုသွားကြိုင်မယ်ရွှေဂိကြီးချိန်ပြီးသွားကြိုင်တော့ဘာကျိုးရလောင်ကျွမ်းပြီးဆင်းရဲတဲ့ကျိုးမရဘူးလားချမ်းသာခြင်းဘာလို့ရမလဲကြိုင်တဲ့မိဂိကိုဘာလို့ရစွန့်လို့ရကိုလိုချင်တာကယရနာတုံကြီးဗရမယတုံကြီးဆိုပြီးတော့သွားပြီးကန်နေတာကိုထင်သလိုဟုတ်ရဲ့လောင်ကျွမ်းပြီးရစ်ဆက်တဲ့အစိတ်တုံးကြီးဖြစ်မလာဘူးလားအဲ့တော့ဘာလို့လဲဒုက္ခရတော့ပဲလေဒုက္ခကိုပြန်ဆွန့်လိုက်ဒါသစ္စာလေးပါပဲအဲ့တော့တဏှာဆိုတဲ့လိုချင်တဲ့ဒီခန္ဓာကိုယ်ကြီးကိုလောကလူသားတွေမချစ်နေဘူးလားအဲ့ဒါကောင်းမယ်ထင်ပြီးချစ်နေရတယ်နောက်ဆုံးသေတော့ဒီမသားကြီးကပဲမချိမဆန့်ဟောပြီးလူလိုက်ပြီးတရားအောင်မတတ်ဘူးလားတတ်တယ်အဲ့ကျတော့လွတ်တတ်ရလားမလွတ်တော့ဒုက္ခကိုငါကိုယ်လိုသွားပဲတော့ဒုက္ခရမနေဘူးလားဒုက္ခရပြီလွတ်ချေပါတော့ဒုက္ခရအောင်ဒုက္ခကိုသိဉ္ဇုံယူထားတဲ့တဏှာကိုဘာလို့မရမလဲဆုံးမရဟောဖြေပေါ်မလာဘူးလားအဲ့ဒီတဏှာကိုပိုင်းခြားမြင်ပြီးတဏှာကိုပိုင်းခြားမြင်တာကမက္ခသစ္စာအဲ့ဒီတဏှာခိုင်းတဲ့အတိုင်းတဏှာအလိုတိုင်းမလက်ရောတော့ပဲနဲ့တခါပူပြီးပြီဆိုတော့နောက်တစ်ခါသွားကြိုက်သေးလားသိမသွားဘူးလားနောက်တစ်ခါသွားကြိုက်ရင်စိတ်ကြီးပေါ်လာရင်ဘာလုပ်ရမလဲအဲ့ဒီကြိုက်တဲ့စိတ်ကိုဘာလို့မရစွန့်ပြရစွန့်သွားလို့ရှိရင်ဒုက္ခရအောင်မလားနိဗ္ဗာန်ဆိုတာဒါပဲတဲ့ဒီလိုသစ္စာဆိုတဲ့နိဗ္ဗာန်ဆိုတာဒုက္ခချုပ်ရတဏှာချုပ်ရဆိုတာနိဗ္ဗာန်ဆိုတာရှိတယ်တဲ့အဲ့ဒီနိဗ္ဗာန်ကိုလူကြီးဘာလို့ရမလဲတဏှာကိုစွန့်လိုက်ဘာလို့ရမမိပြီနော်ဒါနာမလင်တရားကျင့်လို့မရဘူးကိုလူကြီးနာကတရားပြေကျင်နာကတဏှာလုံးနေတာကတခြားဖြစ်နေဘာလို့လို့ဘာပြီးမှလို့မသိနော်အဲ့ဒါတွေကဖြေပေါ်လာနိုင်မယ်အဲ့တော့မှတဏှာကိုစွန့်လို့သစ္စာလေးပါသိလာတော့တကယ်ဆုံးလို့ရပြီလားဒီတိုင်းတိုင်းပြီးတော့ခွက်တဲ့ရေသုံးလို့သုံးပြလို့ရရလားမရဘူးတဲ့အဲ့တော့မှဆရာနဲ့တရားကျင့်ရပြီဟောမနေ့ကတော့ဦးစင်းခေါ်တဲ့စာမင်ဝင်းကြီးအသာကျော်ဆိုတဲ့32ခုရတာရိတ်တာမှာရှုရမှာလားအိမ်မှာရှုလို့ရအိမ်မှာရှုလို့ရခုနကတော့ဒုက္ခဝေဒနာမှာအဲ့ဒီကြိုက်ခဲထုံကျင်လာတော့ယုံကြည်ရက်ဆက်တာတော့မစင်းရဘူးလားအဲ့ဒီစင်းရတော့တက်တာရအောင်မလုပ်ကြဘူးလားအဲ့ဒီတဏှာကိုလွတ်ပြစ်တာရပါမလားအဲ့ဒါကိုသိရင်လို့ရိတ်တာကိုသွားရတာဟုတ်ပြီလားတရားရိတ်တာသွားတယ်ဆိုတဲ့အဓိပ္ပာယ်လည်းရှိသေးတယ်ရိတ်တာဘာကြောင့်သွားရလဲဆိုတာယန္တန်သွားလို့မရဘူးရိတ်တာသွားတဲ့အဓိပ္ပာယ်ရိတ်တာသွားတဲ့အကြောင်းကိုသိတယ်ခုနကတော့သစ္စာလေးပါးကိုဟောပြောမယ်ပြောပြီးတော့ဆရာနဲ့တပည့်လက်တွေ့ကျင့်သစ္စာလေးပါးတရားလည်းသိတော့တတန်များတော့မှောင်ချတတ်တဲ့မောဟရှိသေးလားအဲ့ဒါမင်းတို့ကြီးကိုကလော်ထုတ်လိုက်တာသဘောပေါက်ပြီလားကဲအဲ့လိုဆိုရင်မင်းတို့ကြီးကလော်ထုတ်ပြီးပြီဆိုတော့ဆရာနဲ့ရိတ်တာထဲမှာလက်တွေ့မကြည့်ဘူးလားကျင်းတော့မင်းတို့ကြီးကလော်ပြီးတော့ဘာထွက်လာလဲဘာထွက်လာလဲဟာဆိုတာတဲ့အာကြီးသောဒေါသကိုခေါ်တာတဲ့ဘာလဲပကုံးကြီးသွားတွေ့တော့ပိန်သွားလားဖောင်းလားထပ်တွေ့တော့လျှော့သွားလားထပ်ပေါင်းလားဒေါသဖြစ်တဲ့ပုဂ္ဂိုလ်ထပ်ပြောတော့ထပ်ပြီးဒေါသမဖြစ်ဘူးလားအဲ့ဒါပကုံးကြီးပေါ့ဟုတ်ပြီလားယောဂီတို့ရဲ့စိတ်ထဲမှာစမ်းကြည့်ပဲဒေါသနဲ့ဖြစ်လာရင်လောကရနဲ့တွေ့လိုက်ဘဘုံကြီးနဲ့တွေ့တဲ့ဒေါသကြီးပေါ်မလာဘူးလားဘာထွက်လာတာလဲဟာထွက်လာတာဒေါသကြီးဘူးတော့ဟာမထွက်လာဘူးလားထွက်လာတယ်ဟာကိုဒေါသလို့ခေါ်သည်အဲ့ဒါကိုဘာလို့ပြရမှာလဲကလော်ထိုးပြလိုက်ဆိုတော့ဒီတောင်ပေါ်ကြီးထဲမှာဟာဒီတော့ဒေါသရှိနေဖို့လိုသေးလားမလိုတော့ဘူးနော်ဓမ္မတာနော်အဲ့ဒီကနေပြီးတော့ဦးဇင်းတို့ပြဿနာရှင်းတော့မှာအဲ့တော့ရှေ့ဆက်တူးတဲ့အခါကျတော့လမ်းနဲ့တွေ့တဲ့နော်အဲ့ဒါတွေက
တော်ရှင်းရပါတယ်လမ်းနဲ့တွဲဆိုတာမြတ်စွာဘုရားရဲ့တရားကျင့်တဲ့ကျင့်စဉ်မှာလမ်းနဲ့တွဲပဲရှိပါတယ်နဲ့တွဲဆိုတာလည်းတစ်မျိုးလေးပါပဲအဲ့ဒီတစ်မျိုးလေးကကျင့်ရင်းနဲ့ရှိပါမယ်သမထယာနိကဝိပဿနာယာနိကဆိုတာတလမ်းမရှိဘူးလားလမ်းနဲ့တွဲရှိအဲ့ဒီလမ်းနဲ့တွဲတွေ့လို့ရှိရင်ဘာလို့ရမလဲတဲ့ကလောထုတ်ပြလိုက်တယ်ဟိုလမ်းလို့ဒီလမ်းလို့မလုပ်နေနဲ့ဆိုတော့သမထယာနိကကျင့်မယ်ဆိုလည်းသမထယာနိကပေါ့အောင်ရှုဝိပဿနာယာနိကကျင့်မယ်ဆိုလည်းဝိပဿနာယာနိကပေါ့အောင်ရှုရမယ်ဟိုလမ်းလို့ဒီလမ်းလို့မလုပ်နဲ့ဟုတ်ပြီလားအဲ့တော့ကိုရှောင်းမဲ့လမ်းဒီသမထယာနိကလားဟုတ်ပြီလားဝိပဿနာယာနိကလားလို့မသိဘဲနဲ့ရမ်းကျင့်နေလို့ရပါမလားရမ်းကျင့်တော့ရမ်းပြောဖို့ရောဟုတ်ပြီလားအဲ့တော့မကျင့်ခင်တည်းကသမထယာနိကဆိုတာဘယ်လိုဝိပဿနာယာနိကဆိုတာဘယ်လိုဆိုတော့သိပါငါကျင့်နေတာဒီဝိပဿနာယာနိကမိမိကျင့်နေတာဒီသမထယာနိကသမထယာနိကအကျင့်စီဒီလိုကျင့်ရမယ်ဝိပဿနာယာနိကကျင့်စီဒီလိုကျင့်ရမယ်လို့အဲ့လိုမသိဘဲနဲ့တရားကျင့်လို့ရပါမလားယရဏတိုက်ကြီးရှိတယ်မြေပုံမရှိဘဲနဲ့ရှာလို့ရပါမလားမြေပုံအတုနဲ့ရှာတော့ရပါမလားလက်ဒီလိုပဲဒီရှိမှာကတ္တရာလေးရှိတယ်ရှင်မောတော်ဘုရားဘုန်းကြီးနဲ့ဘုရားနဲ့ပြောပေးရသွားမယ်တခါကြီးတရားနဲ့ပြင်တော်တော့ကတ္တရာလမ်းတွေ့မှာအဲ့တိုင်းသာရှောက်ရောက်လိမ့်မယ်ဆိုပြီးတော့နှစ်ယောက်ထွက်သွားတယ်ဘုရားဘုန်းကြီးအပြင်လေးယောက်ကတယောက်ကကတ္တရာလမ်းလို့တွေ့ပြီးတယောက်ကဟိုဘက်ကိုရှောက်တယောက်ကဒီဘက်ကိုချိန်ပြီးရှောက်ဘုရားမမြင်အောင်ဆိုတော့မှားပြီးတော့မရောက်ဘူးတော့တယောက်ကဟိုဘက်ချိန်ပြီးရှောက်တယ်တယောက်ကဒီဘက်ချိန်ပြီးရှောက်တာမရောက်သေးတဲ့အချိန်မှာကားလမ်းပေါ်ရှောက်နေတာတော့မတူဘူးလားအေးဒါပေမဲ့အတူတူပဲဆိုတာမှန်ပါမလားလားရမှားနေတယ်ရှောက်တဲ့ကတ္တရာလမ်းကတော့အတူတူပဲဟုတ်ပြီနော်အေးတရားကတော့ကျင့်တာတော့မဟုတ်ဒီတိုင်းကျင့်တာကျင့်တိုင်းရပါလားကိုရှောက်တဲ့လမ်းပဲရှောက်တဲ့လမ်းမှလည်းမသိဘာလို့အင်းလို့တော့မသိတော့ဥတီမိတာရှောက်နေရတာအတူတူပါပဲကွာဆိုတော့ဟုတ်ရဲ့လားမဟုတ်ဘူးဟုတ်ပြီနော်အဲ့တော့လမ်းနဲ့တွေ့ဆိုတာကသမဏယာနိကဝိပဿနာယာနိကအဲ့တလန်းလုံးရေးချိန်ပြီးတဲ့အခါရည်စေးတဲ့အဲ့ဒါနိဗ္ဗာန်တရား၅ပါးမဲ့တရားကိုတရားကိုပိတ်ဆို့တတ်တဲ့၅မျိုးသောအမိုက်တွေမရှိဘူးလားအဲ့ဒါကိုဖယ်ပြစ်တာ၅မျိုးသောနိဗ္ဗာန်တရားကိုဖယ်ရတာအဲ့လိုဖယ်ပြစ်လို့စင်ကြယ်သွားပြီဆိုရင်မစင်ကြယ်သွားဘူးလားစိတ်ကအဲ့တော့မှရှိမှပါပြီလေလေတည်းဟူသောခန္ဓာ၅ပါးဝေဒနာတရားသင်္ခါရဝိညာဉ်ဆိုပြီးရုပ်ပေါင်းတော့၅မျိုးမရဘူးလားအဲ့ဒီကြမှာဝိပဿနာဆိုတာရှိပါတယ်ဟုတ်ပြီလားနံပါတ်1သစ္စာလေးပါးတရားနာဖို့အတွက်မင်းတို့ကိုကလော်ထိုးအောင်ဟုတ်ပြီနော်နံပါတ်2ဟာဒီသောဒေါသကိုကလော်ထိုးအောင်နံပါတ်3လမ်းနဲ့တွေ့တွေ့ရေးရနံပါတ်4ရည်စင်းနဲ့တူတဲ့နိဗ္ဗာန်တရား၅ပါးတွေပယ်ပြရအဲ့ဒါပယ်ပြီးတော့ဘာရောက်ပါပြီလဲခန္ဓာ၅ပါးဆိုတဲ့ဝိပဿနာရှိတဲ့တရားတွေပေါ်မလာဘူးလားအခုကရည်စင်းလဲစစ်လားမစစ်တာလည်းမသိဘူးလမ်းနဲ့တွေ့ရဘယ်လမ်းမှလည်းမသိဘူးဖားကလည်းဘယ်နေရာမှလည်းမသိဘလို့ပေါ်ထုတ်တာမဟုတ်တယ်မသိပဲနဲ့ရမ်းကြသွားတာပဲပြန်လာတာပဲဟုတ်ပြီလားအိဒါကြတော့အိဒါဟောလေးမှာငြိမ်ပြီးတော့ပြန်လာတာပဲငါဒီဖားကတော်နေတာလားလည်းမသိဘူးလမ်းနဲ့တွေ့ဆိုတာလည်းမသိဘူးရည်စစ်စစ်နေတာလည်းမသိပဲနဲ့ငုတ်တော့ကြည့်ထိုင်ပြီးအမှတ်တိုင်းတရားမဟုတ်ဘူးဟုတ်ပြီလားအဲ့ဒါကိုတရားဓမ္မတွေမှတ်ကောင်းပြီမြတ်စွာဘုရားဟောတဲ့တရားမှာသစ္စာလေးပါးတရားကိုမသိဘဲနဲ့တရားကျင့်လို့ရပါမလားရဟန်းသမီးတရားကျင့်လို့ရလားဒီမှာရှိတဲ့ယောဂီတွေဆရာကိုယ်တိုင်ပေါ့ပေါ့မြောက်ပေါက်ပြီးတဲ့ဆရာနဲ့တွေ့ပြီးတော့ဝိပဿနာတရားကျင့်စဉ်နေတဲ့ကွာသစ္စာလေးပါးကိုမညွှန်ကြားဘဲနဲ့ယောဂီတရားကျင့်လို့ရပါမလားဆရာကိုကြော်တက်လို့ရလားအတူတူပဲနှမျိုးရှိသေးလားအေးသစ္စာလေးပါးတရားနာမယ်မဂ္ဂင်၈ပါးအကျင့်တရားမှာလက်နဲ့နဲ့တူတဲ့ဘောဓိပက္ခရာတရားသုံးခုပါပါပြီးတော့တောင်ဘိုးနဲ့တူတဲ့ဒီခန္ဓာကိုယ်ကြီးကိုတူးပါဟုတ်ပြီလားတူးတော့ဘာသာပြီလဲမင်းတို့တော်ပြီးပြီလေသစ္စာလေးပါးပြီးတော့မင်းတို့ကြော်ပြီးတော့ရှေ့ဆက်ပါပြီဟာဆိုတာဘာကိုပြောတာလဲဒေါသကိုပြောတာနားမိပြီနော်ဦးဇင်းဟောချင်တာဒါလေးပါပဲခုနတော့လက်တွေခန္ဓာ၅ပါးတွေကပေးထားတရားကဖားမကလဝါသည်မာကနိစ္စဒုက္ခအနတ္တကအရှုနေပြီတရားလည်းရှုရင်းနဲ့ကြာကြာလေးတော့ဗာပြလဲအောက်ကကြိုက်တာခဲတာထုံလာကျင်တာတွေပေါ်မလာဘူးလားအခုယောဂီတို့တရားနာတာငြင်းနာနိုင်ရဲ့လားမဟုတ်လို့ပြောခဲ့သလိုဟုတ်ပဲလားငြင်းကဦးစင်းဟောနေတာလှုပ်တာပါလားဓမ္မတို့ကြည့်လှုပ်တာပါလားပါဘာလို့မလှုပ်တာအသားနဲ့ပဲညောင်းလာပေါ့အောက်မှာပူချိတိတောက်နေတာလေမသိဘူးလားဒေါသရှိသလားဖားကတော့ထားတာ
ဟုတ်ပြီလားဒါပေမဲ့တရားလည်းထိုင်ပြီးတဲ့အဲ့တော့တရားမထိုင်ခင်မှာလမ်းနဲ့တွေ့ယူရတော့မယ်လမ်းနဲ့တွေ့ရေးရမယ်ဆိုတော့ကမ္မထံဆိုတာကာမဆိုတာအလုပ်ထမ်းဆိုတာတရားမိမိခန္ဓာတွေကတရားရှိဖို့သို့မဟုတ်ဒီစိတ်ကမတန်ရှင်းတော့တန်ရှင်းအောင်လုပ်ဖို့အတွက်ပြေလွှာပြန့်လွင့်နေတဲ့စိတ်ကိုတည်ငြိမ်မှတန်ရှင်းလို့ရမှာမဟုတ်လားအဲ့တော့ဒီစိတ်ကလေးတည်ဖို့အတွက်တဏှာထားဖို့မလိုဘူးလားအဲ့ဒါကိုကမ္မထံလို့ခေါ်သည်ကာမဆိုတာအလုပ်ထမ်းဆိုတာတရားဈေးအောင်မယ်ဆိုဈေးဆိုင်လေးရကိုယ့်ရဲ့စီးပွားရှာတဲ့နေရာထဲထိုးလေလုပ်မယ်ဆိုလေဘွဲ့လေးသင်္นานကြောင်းဆိုသင်္นานကြောင်းတဏှာမိရတော့မရှိဘူးလားအဲ့ဒါကိုကမ္မထံလို့ခေါ်တယ်ကမ္မထံလည်းအထုတ်တယ်ကမ္မထံလည်းဘာမှမသိဟုတ်ပြီလားဘာမှမသိတော့ဘာမှမသိဖြစ်ဘူးလားအဲ့တော့ကမ္မထံဆိုတော့ဈေးရောက်တဲ့ပုဂ္ဂိုလ်ကလေလုပ်တဲ့ပုဂ္ဂိုလ်ဟဲ့နေပူကြီးကြောခွဲခံပြီးဒုက္ခခံပြီးရှားလာလို့ပြောဖို့လိုသေးလားကိုလို့ဒါပေမဲ့ထေထိုးတဲ့လူကလည်းအချိန်တန်ပါရမယ်ပတ်စံမရဈေးရောက်တဲ့လူကလည်းဈေးရောက်တာနဲ့ထေထိုးတာနဲ့နေရာချင်းအလုပ်ချင်းမတူဘဲနဲ့အဖြေကပါသွားတယ်လေပတ်စံရတော့မတူဘူးလားအခုကပတ်စံရမှာလည်းမညံပူညံမပြောသူတရားအကျဉ်းနဲ့ငါတရားအကျဉ်းနဲ့တို့ဆရာတို့လည်းသူတို့ဆရာပြာကြီးတယ်ဘာလဲတော့ဖြေဆိုမသိဟုတ်ပြီလားဘာမသိတာလဲဆိုတာကိုပေါ်ပြီးအခုတရားထိုင်တဲ့ပုဂ္ဂိုလ်တွေသိပါပြီအိမ်မာနေတော့လေကြာကြာထိုင်နိုင်ရဲ့လားဟိုဘက်လက်လေဒီဘက်လက်လေဒူးဆန်းလေဟိုဘက်ပစစ်တော့လေဒူလင်းချိတ်လေခြေထောက်ဆန်းလေညင်ညင်နေနိုင်ရဲ့လားမနေနိုင်ဘူးမနေရင်တော့ပါပြီလားအောက်ကကြိုက်တာခဲတာတွေပေါ်လာတော့စိတ်ကလေးချမ်းချမ်းသာသာရှိရဲ့လားဆင်းရဲလားဆင်းရဲပြီဆိုတော့ဘာထွက်လာဒေါသကြီးထွက်မလာဘူးလားဒေါသကြီးထွက်လာကိုယ်စိတ်ကလေးကပြန့်လွင့်နေတဲ့စိတ်ကလေးကိုကမ္မထံဆိုတဲ့တရားတဏှာထားနေတာဘယ်နေရာထားကြလဲဈေးရောက်တဲ့လူကဈေးရောက်တဲ့လူထားတယ်လို့လေလုတ်တဲ့လူကလေလုတ်တဲ့နေရာမှာလုပ်တယ်လို့ကိုကဖောင်းတဲ့ပိန်နဲ့ဘိုက်မှာစိတ်ကလေးတည်ခြင်းကိုကကိုတည်ဖို့ဖောင်းတဲ့ပိန်တဲ့နေရာမှာစိတ်ကလေးချီရင်ထားပြီးမတည်ခြင်းဘူးလားတည်ခြင်းကိုကကိုတည်ဖို့သွားပြီးဟာဘာဖြစ်တယ်သွားပြီးမလို့သေးလားဒါငယ်တိတ်မှာစိတ်ကလေးတည်ပြီးတော့ပြန့်နေတဲ့စိတ်ကလေးမပြန့်လျအောင်တည်ထားခြင်းနဲ့လို့အာသာရှိရင်ကိုကကိုငယ်တိတ်တည်ဖို့ညင်းဖို့လို့သေးလားအဲ့ဒါကိုဆရာကသင်ပေးရနော်အဲ့လိုမထားခြင်းကိုဝေလီတွက်လေအာနာပါနကိုရှုခြင်းနဲ့အဲ့လိုရှုပြဝေလီတွက်လေထိကြအောင်သိပြီးတော့ထိချက်ကလေးကိုသတိထားပြီးစိတ်ကလေးမသွားအောင်သိသိပြီးတော့တည်ထားရင်မရဘူးလားအဲ့ဒါကကိုယ်လုံးမကိုယ်လုံးကကိုယ်လုံးဖောင်းနာပိနာကိုယ်လုံးရှုတာတော့မပြောနဲ့ရှုတာသွားပြီးစိတ်ကလေးတည်တိုင်းဖောင်းနာပိနာအမြင်မပြောနဲ့ကိုယ်လုံးကိုယ်စိတ်ကလေးကိုကြီးချုပ်ပြီးတည်ဖို့လိုတာအဲ့လိုဆိုကမ္မထံဆိုတာပြိုင်ဖို့ညီဖို့လိုသေးလားမသိဘူးဒုတရားကအမှတ်တာမှအမှတ်မှတရားအကြီးဖို့နော်အဲ့ဒါဘာလို့လဲဆိုဆရာကိုယ်တိုင်ကိုစည်းတဲ့အပြင်အထီးမှမသိတော့ပြောကုန်တာဟုတ်ပြီနော်ရောသူကြီးတွေတရားရိပ်တာသွားပြီးတော့အပြန်အားကုသိုလ်ထည့်ပေးတာဆရာထည့်ပေးတာဟုတ်ပြီလားကောင်းပြီအဲ့ဒီလိုနဲ့ရှေ့စိတ်လေးပေါ်လာတယ်ဒါစိတ်ပေါ်တယ်နောက်စိတ်ကရှုတယ်ဖြစ်ပြလို့ရှုတယ်မရဘူးလားအဲ့ဒါနာနာချင်းတည်တဲ့ကမ္မထံဟုတ်ပြီနော်ခေါင်းနဲ့ပိဏာသို့တော့ငရိတ်ဆိုတာရုပ်ကိုတည်တဲ့ကမ္မထံအဲ့ဒါမှမဟုတ်တင်းနာတောင်းတာဒုနာကျင်တာဆိုပြီးတော့ဓာတ်၄ပါးရွှေ့ရင်လည်းဓာတ်ကမ္မထံဟုတ်ပြီလားအယုစုကိုအောင်ပြုမယ်ဆိုရင်လည်းအယုစုမှာစိတ်ကလေးအောင်ပြုပြီးအယုစုလို့တည်အဲ့ဒါအယုစုကမ္မထံကိုအာသာရှိတာကိုယ်လို့သူများနဲ့တော့မရှုပ်ဟုတ်ပြီလားသူတရားကျမ်းနဲ့ငါတရားနုတယ်ဆိုတာပြိုင်ဖို့လိုသေးလားအခုကမ္မထံဆိုတော့စိတ်ကလေးကိုအာသာရှိရတည်ရင်တာမှားတာရှိလားဆရာကအဲ့လိုသင်ပေးလေတရားပြန်ဆရာပြန်ရှိသေးလားရှိတယ်ဆိုတာတော့ပြဿနာတစ်ခုဖြစ်နေနော်အဲ့တော့ကောင်းပြီအဲ့လိုနဲ့စိတ်ကလေးကအရင်ထွက်လဲရှင်းစိတ်ပေါ်လာလေနောက်စိတ်ကဖြစ်ပြလို့ရှုလဲနောက်တစ်ခါသမီးစိတ်ပေါ်လာလေနောက်စိတ်ကပြန်ရှုလဲဖြစ်ပြလို့ရှုလဲစိတ်လေးတစ်လုံးပေါ်တိုင်းသူ့ရဲ့ကမ္မထံသူ့ရဲ့အလုပ်ကရှင်းစိတ်ဖြစ်လာတာကိုနောက်စိတ်ကရှုရမှာသူ့အလုပ်ဟုတ်ပြီလားတတိထားတာဖောင်းတယ်ဆိုတော့မှတ်တယ်ပိန်တယ်လို့မှတ်တယ်ဖောင်းရုပ်ပေါ်တော့ဖောင်းတယ်လို့မှတ်တော့စိတ်ကလေးထွက်သေးလားပေယုတ်ပေါ်တော့ပေယုတ်မှတ်တော့စိတ်လေးထွက်သေးလားအကိတ်ထွက်သွားရင်ကိုယ်ကမ္မထံမူလကမ္မနာကိုပြန်မှတ်ဖို့ဟုတ်ပြီလားကိုယ်လို့ကိုလမ်းကိုရောက်ဖို့ဟုတ်ပြီလားအဲ့ဒီလိုနဲ့တော့အာနာပါနကမ္မထံကပြင်းပြင်းမရှိပါဘူးတဲ့သင်ရင်ကရှုရှဲနဲ့ကြံ့တယ်တရားမဟုတ်ဘူးတဲ့လုံးပြန်လာပြီယောဂီတို့ပြင်းပြင်းရှုတာတရားလားမတရားဘူးလားမပြောရဘူးအဲ့ဒါစာမဖတ်ဘူးပြင်းပြင်းရှုရဲဆိုတာမြတ်စွာဘုရားဟောတဲ့ဒေသနာမှာပြင်းပြင်းမရှိပါဘူးလို့တစ်လုံးမှမပါဘူးပါတာကတော့ပြင်းပြင်းရှုရမယ်လို့ပါတယ်ဒါပဲနဲ့ဘယ်လိုဖြစ်လဲပြင်းပြင်းရှုနေတာတရားမဟုတ်ဘူးပတ္တံဗယံကာယသင်္ခါရပ
ပတ်သက်မြန်ကာယတက္ကလည်းအစင်မြင့်ရာကနေရာကိုအစင်ဟုတ်ပြီလားပူရာမအေးရာတို့အစင်အဲ့လိုပြောင်းလဲခြင်းမရှိဘူးလားကျမ်းရာမလူရာတို့အစင်ပထမကျမ်းပြီးနောက်ကလူတော့အစင်ဆိုတာပြစ်မလားဟုတ်လားအဲ့ဒါကိုပတ်သက်မြန်လို့ပြောတာအခုတော့ပတ်သက်မြန်အစင်ကြီးရမယ်ဆိုမကျမ်းရဘူးဆိုသွားပြန်တာအကုန်လုံး၅ပါးမဟုတ်ဘူးဟုတ်ပြီလားအဲ့လိုဆိုရင်ကျမ်းကြီးကျမ်းလူကြီးလူသူ့ဘာသူလူကြီးလူကျမ်းကြီးပြန်ဟုတ်ပြီလားအဲ့လိုနဲ့သူ့ရဲ့ကမ္မဋ္ဌာန်းသူ့မှုနဲ့သူတရားမှာသူအာသာဆန္ဒရှိရမှာစိတ်ကလေးတည်ရင်းနဲ့9မိနစ်တော့နိုင်ဘလောက်ကြာတော့ဘာဖြစ်လာလဲအောက်ကကြိုက်တာခဲတာတွေပေါ်မလာဘူးလားပေါ်လာတော့အာနာပါနကမ္မဋ္ဌာန်းမှာစိတ်ကလေးတည်တဲ့စိတ်ကပဲရောက်သွားတယ်အဲ့ဒီခဲလေးကြီးရောက်မသွားဘူးလားဟောင်းတဲ့ပြင်ရမှတ်တဲ့ဘုရားစိတ်ကလေးပြန်သွားတယ်ကြိုက်တဲ့ခဲလေးကြီးရောက်သွားဘူးလားကြိုက်တာခဲတာကပြင်းထန်တဲ့ဦးစီးတဲ့အဓိပတိဒုက္ခအာယုဖြစ်တော့ဟောင်းတဲ့ပြင်နဲ့ဒုက္ခအာယုဓမ္မတာအောက်ကခဲခဲဒုံညာကဒုက္ခအာယုက30သားဆိုတော့နာဘယ်လိုညွတ်လဲ30သားပဲကိုမညွတ်ဘူးလားဒုက္ခအာယုဝါတိဟုတ်ပြီနော်အဲ့တော့ငယ်လေးမှာထားပြန်လို့လေဒိုင်းနဲ့အောက်ကဓာတိဝတ္တတာတော့သိပြီအောက်က30သားညွတ်ပြီးနာတိဝဓမ္မနဲ့30သားညွတ်ပြီးရှင်းနေနောက်သိရှိတဲ့ပုဂ္ဂိုလ်ကလည်းခဲခဲဒုံညာနဲ့ဒုက္ခဝေဒနာညွတ်ပြီးဟောင်းတဲ့ပြင်ရနဲ့ဒုက္ခဝေဒနာညွတ်ပြီးဒုက္ခအာယုမှာသွားပြီးဇာမကောင်းဘူးလားကဲလုပ်ပြီးညညာဟုတ်ပြီလားအဲ့တော့ခိုက်ရခဲရကိုသွားပေါင်းတော့ဆရာကပေါင်းခိုင်းတာလားကိုယ့်ဘာကိုပေါင်းလိုက်တာဟုတ်ပြီနော်ညီတိနီးနဲ့ညီတိဆရာနဲ့ညီတိမတ်တရက်တဲ့ညီတိထိုင်နေညီတိတွက်လက်လမ်းပြီးတော့တရားနေနော်ဈေးညံမလျှောက်ဘူးကြာကြာနေတော့ပါလိမ့်လားဒီလိုကြီးကကြိုက်ခဲတို့ကြီးတွေပေါ်မလာဘူးလားပေါ်လာရင်ပေါ်လာတဲ့ဥစည်းတဲ့နေရာကနာမညွတ်ဘူးလားညွတ်တဲ့ဒုက္ခအရင်နဲ့စိတ်နဲ့ပေါင်းတော့စိတ်မှာပါရဒုက္ခရမယ်ဤဒုက္ခအရင်ကိုလက်နဲ့သွားပေါင်းတော့ပါရမလဲဒုက္ခမရဘူးလားအဲ့လိုဆိုရင်ဒါလေးမှာပေါက်ပြန်တဲ့ဒုက္ခအရင်ကိုတရားထိုင်တဲ့ယောဂီကိုသိရင်ဒီဆရာကဘုဒ္ဓကမာကြီးကိုကြိုက်တဲ့နေရာပေါင်းဘုဒ္ဓကအရင်သွားပေါင်းဘုဒ္ဓကာကြီးကိုထုံတဲ့နေရာသွားပေါင်းလို့ဘုန်းကြီးကခိုင်းလားလာရကလည်းကိုယ့်ရဲ့ဘာကိုယ်တော့ပါကိုယ်စီကသွားပေါင်းတာလည်းကိုယ့်ဘာကိုရှင်းပြီးသွားပေါင်းတယ်နာလို့မခံရင်တော့ဒီဘုန်းကြီးကကျမ်းတယ်ဘုန်းကြီးကတန်ကြောင်းနဲ့ပို့လားမသိဘူးပြောနေကြတယ်သိသွားမချင်းနဲ့ကျမ်းတယ်ဒီတော့ဘယ်တော့လာလို့မလို့လဲနုလာလေးတော့ရပါလားဖြည်းဖြည်းလေးရှူကြည့်လေဦးဇင်းကဖြည်းဖြည်းရှူတာမိမိရှူတာမလို့ဘူးကိုယ်မူနဲ့ကိုယ်လုံးဝေဒနာတက်လာတော့ဒီဖြည်းဖြည်းလေးမှစိတ်ကလေးကြည့်လို့ရတယ်လားမရတော့များလည်းရှိတာမဟုတ်လားဘုရားကိုသွားတာသူ့ဘာကိုသွားတာဆရာခိုင်းတာကဘုရားကိုသွားတာအဲ့ဒုက္ခရဲ့နေမှာဟောင်းတဲ့ပင်နဲ့ရင်လေလေးရင်နာလေးပါရင်ရှင်းရှင်းရောက်စေတယ်အယုစုအောင်ပြုတာရဲ့ဓာလေးပါအောင်ပြုတာရဲ့ကမ္မထမ်းကြီးမလူနေနဲ့ဓာလေးပါပြင်းထန်တော့အဲ့ဒီမှာပွားပေါင်းတာတော့မလူဘူးလားဒီပေါ်တယ်မဟုတ်ပဲဟုတ်ပြီနော်ဒါပေမဲ့ဒုက္ခကကိုယ့်ဘာကိုအင်အားသေးတာလားဟုတ်ပြီနော်ကိုယ်သေးလာတဲ့ဒုက္ခကိုကိုယ်စိတ်ကိုပွားပေါင်းတော့မစင်းရဘူးလားစင်းအောင်လုပ်တာကဘုန်းကြီးကခိုင်းတာကိုယ့်ဘာကိုစင်းအောင်လုပ်တာအေးကိုယ့်ဘာကိုစင်းအောင်လုပ်ပြီးတော့ဒီတရားကကျမ်းနေဆွေးပြန်တယ်ဟုတ်ပြီလားဘုန်းကြီးကဒီတရားကျမ်းတာမဟုတ်ဘူးဟောင်းတဲ့ပြည်နဲ့မူလကမ္မထံအဲ့ဒီကမ္မထံကိုစိတ်ကလေးကိုပို့တာဝိတဲ့ဟောင်းတဲ့ပြည်နဲ့သုံးသတ်တာဝိဇာရဟုတ်ပြီလားအောက်ကဘုရားအကြီးကိုသွားပြီးပေါင်းတာကကာမဝိတဲ့နာလိုက်တာကတိတာထောလိုက်တာသုံးသတ်ကဝိဇာဝိဇာရအောက်ကဝိတဲ့နဲ့ဇံဝိတဲ့မပြန်ရဘူးလားပြန်ပြီးတော့ကိုယ့်ရဲ့မူလကမ္မထံကိုသိသိရမှာငယ်လေးဆိုရင်ငယ်လေးနာလူကဆိုရင်နာလူကရှင်းနေတော့တဲ့မူလကမ္မထံနှုတ်ချင်တဲ့စိတ်ပေါ်လာရင်နှုတ်စိတ်ကရှုပြင်းနေတဲ့စိတ်ပေါ်လာရင်နှုတ်စိတ်ကရှုကြွရင်စိတ်ပေါ်လာရင်နှုတ်စိတ်ကရှုအဲ့ဒီကိုယ်ကမ္မထံကိုရှုမယ်ဝိတက်ကကမ္မထံကိုပြီးမယ်ဝိဇာကပြည့်ပြည့်လို့ရှုမယ်အဲ့ဒီမှာဘုရားကြိုက်တဲ့တော်ကြီးနေရာသွားပေါင်းကြိုက်တဲ့ခဲတဲ့နားလေးကိုဝိဇာကမဟုတ်တာဘူးလားအာဟုသောဝိတက်ဝိဇာနဲ့ဇံဝိတက်ဝိဇာနဲ့အားပြဘယ်ရနိုင်လဲအားသာရဲ့ဘုရားနဲ့မှာဟုတ်ပြီလားအဲ့တော့တရားဘာနဲ့အားတော့အားနဲ့ထုတ်ရမှာမဟုတ်လားအချောင်းကထုတ်လို့ရလားမလေးတရားအားထုတ်တယ်ဆိုတာအလကားအလုံးမရှိလို့သွားပြီးအားလို့သွားထုတ်တာမဟုတ်ဘူးကာမဝိတ္တရဲ့အားနဲ့ဇံဝိတ္တရဲ့အားတရားဝိရိယသီလသမာဓိအားအဲ့ဒီအား၅ပါးနဲ့ဒုက္ခအရင်ကိုသွားဆက်တာတဲ့စိတ်ကိုမသိသိရအောင်လားဟောင်းနေပြီလေသူကိုယ်ကမ္မဋ္ဌာန်းကိုသိသိပေါ့နာသီဘောဆိုနာသိသိအားမရှိကြပါဘူးအခုတော့ဘယ်လိုဖြစ်လဲဆိုတော့အတိနဲ့မြင်အတိနဲ့မြင်လိုက်ပါတဲ့ဝေးမခံနဲ့ဟောလာမြန်တယ်နောက်တစ်မျိုးကြတော့အမှန်နဲ့မြင်တဲ့အဲ့လိုဆိုယောဂီကို
မပြင်းမဲနဲ့ဝေဒနာတက်နေလို့သိရင်သွားမကြည့်နဲ့တဏှာကြီးကျမ်းနေပင်ပန်းနေဆိုတော့အဲ့တော့ရိတ်တာတက်တာတဲ့တဏှာကြီးကမ္မထမ်းနဲ့သွားရောဝေဒနာတက်တော့ဘာလို့ခိုင်းလဲမပြင်းခိုင်းဘူးလားဘာလို့ပြင်းခိုင်းလဲတိမခံနိုင်လို့ဟုတ်ပြီလားတိမခံနိုင်တော့ဘာထွက်လာပြီလဲဒေါသကြီးဆိုဖားထွက်မလာဘူးလားမြတ်စွာဘုရားကဖားကိုကလော်ထုတ်ခိုင်းတာလားမွေးခိုင်းတာလားပြင်းလိုက်တော့ဖားထွက်သွားသလားနောက်တစ်ခါပြန်ပြီးခဲလာတော့နောက်တစ်ခါဘာထွက်လာပြန်ပြီလဲဓမ္မလည်းတရားကျင့်တာဓမ္မလည်းဒေသနာနဲ့ကြိုက်တာဘုရားကတော့ဖားကိုကလော်ထုတ်ပါပြောတယ်သူကဖားမွေးမြူပြီးတော့ပြီးတော့ဖားကလော်ထုတ်တဲ့ကမ္မထာသွားမလို့နဲ့ကျမ်းနဲ့တင်းသနေတာတတ္တပဲအောင်လာမှဆိုဟာအဲ့ဘုန်းသွားမကျင့်နေတယ်အရှင်လက်တနေတာလေဟုတ်တယ်လို့ကြေညာလိုက်တယ်မသိခင်ရှင်သုံးတတ်ထားတာဒိဋ္ဌိကနာကိုဟုတ်ပြီလားအချောင်းနေလို့မတတ်ချင်ဒီပေါ့မတကတော့ကြော့ဘယ်လောက်နေနိုင်လဲအခုအချောင်းသမားတွေနေခင်ကြောက်သေးတဲ့ကတော့ပါပြောပါပြီလေချောင်းနိုင်ရဲ့လားမသိခင်ပြည့်စုံတဲ့ချမ်းသာတဲ့ဆိုပြီးပျော်နေတဲ့ပုဂ္ဂိုလ်သိပါပြီဟောပြီမသိခင်ပျော်တဲ့ပုဂ္ဂိုလ်သိပါပြီမလဲဘာဖြစ်လို့ဟောတာလဲဖာကိုင်လို့ဟောသည်ဟုတ်ပြီလားမခံစားကျင်တာပါလေဒေါသဟုတ်ပြီနော်ဒေါသဒီလိုဖိုက်ထွက်မလာဘူးလားဘိုင်းမှငယ်တိတ်မှသူ့ဘာသူဖြည်းဖြည်းကြံကြံရှုရှင်းစိတ်နောက်စိတ်ကြဲတယ်လို့လားမှဖားထွက်လာရင်ဒေါသကြီးထွက်မလာဘူးလားအားလုံးမတူဘူးလားတွေးပါလို့ရမလဲဒီဖားကိုကလော်ထုတ်ရကလော်ထုတ်တဲ့ဥစ္စာနီးမှလားမမှလားစိပေါ့ဟုတ်ပြီလားပြင်လိုက်တယ်ဆိုတော့သူတို့ကဦးစင်းတို့ဘာပြောလဲဆိုတော့ဝေဒနာကြီးပြေးတိုင်းတာကိုယ့်ကိုညှင်းစေတာလေအတ္တကိယမခန္ဒီယောဂကျင့်စီဟောလုပ်တယ်အဲ့တော့ဦးစင်းတို့ကပြန်ပြောတယ်လေအတ္တကိယမခန္ဒီဒီယောဂကျင့်စီဆိုတာကစိတ်ရောကိုယ်ရောမဲ့ကိရှိပါမလျော်ညီပဲနဲ့ပေးတည်ပြီးတော့အပင်မအစင်းရဲခန္ဓာခွေးလိုနွားလိုဟာလားနွားတွေလိုချိုတက်ပြာပုံတွေမှာအဲ့ခွေးလိုပဲအမိတွေတက်အိန္ဒိယနိုင်ငံမှာကျင့်တာကိုရောစိတ်ကောမစင်းရဲဘူးလားအခုမှဒီတဲ့အိန္ဒိယမှာဂျင်းကြီးတွေဝိဇ္ဇလိစလိကြည့်ရင်ကြောက်ပြီးဟိုကြောက်ပေါင်းရောအိစက်တွေမှာခြေထောက်တစ်ချောင်းထောက်တစ်ချောင်းမြောက်နှစ်ချောင်းမြောက်ပြီးတော့ဒုက္ခခန္ဓာဒီစိတ်ဒီယုတ်ကိုဒုက္ခပင်မညှင်းစေခံလို့ရှိရင်အတိတ်ကပြုခဲ့တဲ့အာဟုတုတွေပုံနေဆိုပြီးဒုက္ခခန္ဓာအဲ့ဒါမှအတ္တကိလခန္ဒီယောဂလို့ပြောတယ်ဟုတ်ပြီလားအဲ့ဒီမှာသစ္စကပရပိုက်တို့ကြတော့ဘာလဲဆိုလို့ရှိရင်ကာမဒုက္ခလိကနေယောဂအချင်းမျက်စိကိုตาရတဲ့အာရုံလေးပြေးလိုက်လို့ရှိရင်စိတ်ကမချမ်းသာဘူးလားစိတ်အားရှိတာနှာခေါင်းကိုလည်းကောင်းတဲ့အနံ့တွေပြီးစိတ်ချမ်းသာပြီရှာကိုလည်းကောင်းတဲ့ရတာတွေစားကောင်းတဲ့အပြုတွေပြီးကာမဂုဏ်တွေခံစားစိတ်မချမ်းသာဘူးလားအဲ့လိုစိတ်ကလေးချမ်းသာပြီးကာမဂုဏ်အာယုံဒီကာမယုံချမ်းသာအောင်လုပ်တာဘာခြင်းလဲကာမဒုက္ခလိကနေဟုတ်ခြင်းမျက်စိဒီကာမဝိတုအစင်းဒုက္ခအာယုံကိုလက်ခံတာဘာလက်ခံတာလဲမျက်စိကလက်ခံသည်ယူပါယုံကိုဘာနဲ့ตาရပိတနဲ့တက်တာလဲမျက်စိမပါရပါဘူးလားအစင်းယူပါအောင်မျက်စိဒီတော့ခွက်နဲ့ခိုင်ထားတာအနံ့ယူပါယုံဒုက္ခအာယုံကိုနှာခေါင်းအနံ့နဲ့လက်ခံထားတာအဲ့လိုဆိုမျက်စိနားနာလေယာကိုဆိုတာဘာလဲကာမဂုဏ်အာယုံလက်ခံတဲ့ဌာနကြီးဖြစ်မလားဘူးလားအဲ့ဒါကာမဝိထုလို့ခေါ်တယ်မှတ်ပြီနော်အဲ့ဒီကာမဝိထုကြီးကိုနော်ဝေဒနာတက်လာတော့ကြိုက်တာခိုက်တာမခံနိုင်တော့ဒီကာမဝိထုကြီးဆင်းရဲတော့ကာမဒုက္ခနဲ့ကာမဒုက္ခပြောင်းမလို့လားပြင်လိုက်တယ်ဆိုတာဘာလို့တာလဲကာမယုတ်ကြီးကိုဒုက္ခပြောင်းမလို့လားအဲ့ဒါကာမဒုက္ခလိကနေယောဂကြီးဟုတ်ပြီလားသူများကြတဲ့တော့ကိုကာမဒုက္ခလိကနေယောဂတွေရောက်တာမသိဘူးဟုတ်ပြီလားဒါကြောင့်မလို့ခင်ဗျားတို့ဆရာကကိုစည်းတဲ့မြင်အကြီးမှမသိပဲနဲ့သူများပြတဲ့ဆရာကို့မှာရှိလားမရှိလားမသိခင်ဗျားတို့ကတရားလို့ကျွန်တော်ဆရာရှိသွားတာဆရာကိုယ်တိုင်ကတရားကြည့်ပြီလားတွေ့ပြီလားလို့မေးသလားဘေးတည်သွားတာကျေးဇူးရှင်းတာပဲပြန်လာတယ်ပါရတာမသိဘူးပါတာပဲပါလာတော့ပုံပါရတယ်မသိသွားပြန်ပြီးနောက်တစ်ခေါက်အထုံးပြပြီးတော့ခိုင်လောက်တာပဲပါရတယ်ဘာနဲ့တတ်မှလဲကဲယောဂီတို့ဘာနဲ့တတ်မှလဲဟောမဖြစ်နိုင်ဘူးမှတ်တော့ဖားထွက်လာမထွက်လာနဲ့တတ်မှတ်လို့မရဘူးလားကမ္မထမ်းကပြိုင်ဖို့လိုသေးလားဒါပြင်ဘယ်ကမ္မထမ်းနဲ့ဘယ်လိုချင်းကြာနေလို့ရှိရင်ဘာကြီးထွက်လာလဲမြတ်စွာဘုရားဘာလို့ရမလဲနံပါတ်1ဖားကလောထုတ်ဟုတ်ပြီနော်ဖားမကလောထုတ်ပဲနဲ့ပြေးလိမ့်မလေးဆိုနောက်တစ်ခါပြေးလဲနောက်တစ်ခါဖားထွက်လာပြန်ပြီပြေးလိုက်တဲ့ခန္ဓာနောက်တစ်ခါဝိညာဉ်တက်တော့နောက်ကဒေါသဘာကြီးထွက်လာပြန်ပြီဖားထွက်နေလားရှိနေလားတဇခန်းသွားလဲဖားမွေးမြူခဲ့တာပဲမကလောထုတ်ခဲ့ဘူးဖားမွေးပြီးပြင်ခဲ့တယ်ဟုတ်ပြီလား
အဲ့ဒီလိုမှမဟုတ်ပဲနဲ့ပေးတိပြီးညှိချုပ်ခံလို့ရှိရင်စိတ်ရောမစည်းဘူးလားအဲ့ဒါဆိုအတ္တကိလမဏနိယောဂကျင့်စဉ်ပေးတိခံတော့ဒေါသထွက်သလားလှုပ်ပြင်းတာကြတော့ဒေါသထွက်လားမထွက်ဘူးဒေါသတိဆိုပါမထွက်ဘူးแต่လှုပ်ပြင်းခြင်းနဲ့ဆိုတာဘာစိတ်လဲချမ်းသာရဖို့လိုချင်တာဘာစိတ်လဲတဏှာချမ်းသာရဖို့လိုချင်တာဘာလဲပြင်းနေဆိုတာဆင်းရဲခြင်းလို့ပြင်းတာလားချမ်းသာခြင်းလို့ပြင်းတာကာမယုတ်ကြီးချမ်းသာခြင်းလို့လုံးတဲ့စေတနာဒီပါလဲလောဘတဏှာဝေဒနာကနေဘာပူရပြီလဲတဏှာပူမသွားဘူးလားသွားတော့တဏှာဖြတ်ဖို့သွားတာပေါ့အေးလိုက်ဟုတ်ပြီလားဓမ္မယုံနဲ့ကြတော့တဏှာကိုဖြတ်နေတာတဏှာကူးနေတာဟုတ်ပြီလားစဉ်းစားရင်ဘာဖြစ်လို့တဏှာကူးရလဲလှုပ်ချင်တဲ့ငါယုတ်ကြီးဒိဋ္ဌိလှုပ်ချင်တဲ့တာယာတော်တက်တာရောလုပ်ချင်တဲ့လောဘအမှန်မသိတာမောဟငါသဘောငါရောက်အောင်လုပ်မယ်မာနအကုသိုလ်တရားလေးပါပေါ်မလာဘူးလားပေးတိခံရင်လည်းအတ္တကိလမဏနိယောဂဒုက္ခအနာရိယောအနတ္တတိုင်လို့ဟုတ်ပြီလားကာမေတုကာမတုကလည်းရောဒီကာမဂုဏ်ကာမယုတ်ကြီးကိုချမ်းသာလို့တာပုရုဇဉ်လောက်တာလားအရိယာတွေလောက်တာလားအရိယာကတက်တာအောင်လုပ်သလားကြာကြာတိုင်းတော့ခင်ဗျားတို့မားလေးရွှေလေးလုပ်နေတာအရိယာလုပ်သလားပုရုဇဉ်တွေလုပ်တယ်မဟုတ်လားအဲ့တော့လှုပ်ပြနေတာဘုရုအကျင့်တွေဒါပေမဲ့တရားကျင့်နေတာကအရိယာကြီးကျင့်နေဆိုပြီးသွားတော့ကိုကြတော့ဘာအကျင့်ဖြစ်မသိဘူးတရားတော့ခိုင်လာတာပဲဓမ္မယုံထဲမှာဝိရာမွေးတာကတော့ပုံအပြည့်စုံပဲဘာဖြစ်လဲပိုင်းလိုက်စားဆိုပြန်ဟုတ်ပြီလားတရားတက်တာမတက်တာတော့မသိဘူးသားတော့တက်ပါပဲဟုတ်ပြီလားမြတ်စွာဘုရားကဖားကတော့ထုတ်ပါဆိုတော့ဖားမွေးမြူလို့အခုတော့ဒုက္ခဝေဒနာကာယနာဘုဒ္ဓပိစာကာယဝိညာဉ်ဥပ္ပစ္စတိဟာဒီကာယအောက်ကအမှန်နဲ့ကာယကိုတွေ့တဲ့အခါမှာကာယဝိညာဉ်ဥပ္ပစ္စတိသိဉာဏ်သိတိကာယတမ္မတော်တဲ့အဲ့ဒီမှာရှိတယ်အဲ့ဒါကြီးတော့တော်နားမလဲတော့အဲ့ဒီကာယဝိညာဉ်ကာယမှာဖြစ်တဲ့အနိဋ္ဌယတာဆိုးရတာတွေကိုမနှောထုတ်နေတယ်မနှောရောက်တော့ခွက်ကြီးတဲ့ခန္ဓာတွေဝေဒနာကဒုက္ခရတာတွေခံစားတော့ဒုက္ခဝေဒနာမရဘူးလားအဲ့ဒီမှာဖြစ်တဲ့စိတ်ကမောဟနဲ့ပေါင်းပြီးတော့ဒိဋ္ဌိတွေဒေါသတွေကပ်ပြီးမနှောမြင်ဘူးလားအဲ့ဒါကြောင့်ဆင်းရဲတာဟုတ်ပြီလားဆင်းရဲတာကယုံမှလားစိတ်မှလားဆင်းရဲတယ်အဲ့လိုဆိုရင်ခင်ဗျားတို့ကိုဝင်ရတဲ့ပုဂ္ဂိုလ်တယောက်ခလေးမှုလို့ဆိုပြီးဆင်းုံသွားတယ်ကိုကြတော့မေစိတ်ပြီးဘာကြီးကိုဓာတ်နဲ့ခေါ်ချလိုက်တာထပေါ်လားဒါပေမဲ့ဆင်းရဲတာယုံမှလားစိတ်မှလားမေစိတ်ပြီးကြတော့လေဘာကြီးဘိုက်ကိုဓာတ်ကြီးနဲ့အရှင်လက်လက်ခွဲသွားတာလေသိရင်ဘုန်းကြီးကဘိုက်ခွဲသလားမသိသိရင်သွားမကြည့်နဲ့ကြမ်းနေဆိုတော့ဟုတ်လားအိမ်တော်ကြတော့ပြည့်တယ်လာခဲ့နောက်တစ်ပိုက်သွားတာပဲခွဲတာပဲအဲ့ဒါကြတော့ကြောက်သလားမကြောက်ဘူးသွားပေါ့ဟုတ်လားအဲ့လိုဆိုရင်ရုပ်ကိုဓာကြီးနဲ့ခွဲတာရုပ်မှာစီးရတာချမ်းသာတာရှိလားမှတ်ထားနော်ရုပ်ဆိုတာသိတာရှိသလားမသိတဲ့ဘောစီးရတဲ့ချမ်းသာတယ်ရှိပါမလားအဲ့လိုဆိုဖောက်ပြန်တဲ့ယုတ်တရားမှာစီးရတာချမ်းသာတာရှိလားဒါမှမရှိတာလေစိတ်မှာဒိဋ္ဌိဒေါသမကပ်ဘူးလားဒိဋ္ဌိနဲ့ဒေါသတွေလောင်မြဲတော့စိတ်မှာပြဿနာတက်လောင်မြဲနေတာကိုရုပ်ကိုပြင်လို့ရှင်းရမှာလားရုပ်ကိုစိတ်ကိုပြင်လို့ရှင်းရမှာလားအဲ့လိုဆိုစိတ်မှာဖားကရုပ်မှာကတ်တာလားစိတ်မှာကတ်တာဒေါသကစိတ်မှာကတ်တာကိုကပြင်တော့ဘာသွားပြင်လဲဒေါသထွက်သလားဒေါသဘာထွက်သွားလားရုပ်မှာဒေါသမရှိကြစိတ်မှာဒေါသရှိကြစိတ်မှာကတ်တဲ့ဒေါသကိုစိတ်မှာပြန်ပယ်ရမယ်အစားမကောင်းတဲ့ဒေါသစိတ်ကိုကောင်းတဲ့မစိတ်နဲ့အစားထိုးရမယ်စားအကျိုးတရားအရေးအကောင်းတွေမှပြီးတော့ရုပ်ကြီးသွားပြင်တော့ဖားထွက်သလားအဲ့လိုဆိုအဲ့ဒီကျင့်စဉ်မှာဟောကြိုက်တယ်လို့ရှိရင်ဟုတ်ပြီနော်ကိုယ့်ကိုဒေသနာနဲ့ကြိုက်တယ်လို့ကဒါဥစ္စာဒေသနာတစ်ခုရှိသေးတာနော်ကြိုက်တယ်လို့အကုန်လုံးရှိရင်အကုန်လုံးတူတူပဲတရားနှမျိုးမရှိဘူးအားလုံးအတူပဲအဲ့လိုဆိုရင်ဖားဒီဒေါသကိုကလော်ထုတ်တာရုပ်ကြီးပြင်နေဆိုတော့ပုရုဇဉ်အလေကြီးဖြစ်မသွားဘူးလားကိုကြည့်တာကပုရုဇဉ်ပဲမဲ့ပဲသောတာပန်ဆိုတာပုဗ္ဗဘာကမဲ့ဆိုတာသောတာပတ္တိမဲ့ဆိုတာပုရုဇဉ်အလေကိုဖြတ်တာရှိကအကျမ်းသားကိုဖြတ်တာဖြတ်မယ်ဆိုပုရုဇဉ်အလေကြီးနဲ့ပြင်နေခရစ်ယာန်မွတ်စလင်ဟိန္ဒူအကုန်ဒီပြည့်လူမျိုးတွေအကုန်လုံးနိုင်မမြင်ဘူးလားတို့ဗုဒ္ဓဘာသာလည်းဓမ္မအောင်နဲ့မြင်တော့ဘာထူးတယ်လဲထူးသလားတရားကတော့ဝိပေါ့တကယ်လဲကြည့်ပါမဝိတော့တောင်ဘဝမရှိပဲဝိမလုံးနဲ့လို့ပြောတာသဘောပေါက်ပြီလားအဲ့လိုဆိုရင်ပုရုဇဉ်လူသားတွေကလည်းဒုက္ခဝိညာဉ်နဲ့ရင်ဆိုင်လာလို့ရှိရင်ဒုဒုက္ခကိုနော်မဲ့နဲ့မကြည့်ပဲနဲ့စိတ်အလိုနဲ့တရားနဲ့ပေါင်းပြီးတော့သူတို့ချမ်းသာတဲ့တရားလုပ်တယ်
စိတ်သွားရစိတ်ကကြွားကျင်နေဆိုရင်နောက်ကယုံကြည်လည်းမကြွားဘူးလားစိတ်ကမားကျင်နေဆိုရင်နောက်ကယုံကြည်လည်းမမားဘူးလားစိတ်အလိုတိုင်းနောက်ကယုံကြည်မလိုက်နေဘူးလားအဲ့ဒါပုရုဇဉ်အကျဉ်းလာတွေကကျင်ပုရုဇဉ်မြတ်စွာဘုရားလက်ထက်မှာရှင်သာရိပုတ္တရာရှင်မောက္ခလန်တို့အင်ကြီးမြိုင်မှာနေသန့်စီရင်နဲ့မြတ်စွာဘုရားရဲ့သာသနာတော်ကြီးကဒီလိုပဲအင်ကြီးမြိုင်ကိုအမြဲတမ်းစူးပြင်းနေမဲ့အရိယသူတော်ကောင်းတွေနဲ့အမြဲတမ်းပြည့်စုံနေမဲ့ဆိုရင်အလုံးသားရမှာပဲလို့တွေးရအဲ့လိုတွေးတဲ့အခါမှာရှင်သာရိပုတ္တရာကဘယ်လိုပြောလဲဆိုတော့စိတ်နောက်ကိုမပါဘဲနဲ့စိတ်ကိုကိုလိုရာနောက်ကိုပေါအောင်သင်နိုင်တဲ့ဆွဲနိုင်တဲ့ပုဂ္ဂိုလ်တွေရှိရင်မြတ်စွာဘုရားရဲ့သာသနာတော်ကြီးကအရိယသူတော်ကောင်းတွေနဲ့စူးပြင်းနေမယ်ဝိညာဉ်တက်လာတော့လှုပ်ရှင်နေဆိုစိတ်နောက်ကိုမပါပါဘူးလားအဲ့ဒီလိုမဟုတ်ပဲနဲ့ဟောင်းတဲ့ပိန်နဲ့ဆိုတဲ့မူလကမ္မထံကိုအဲ့ဒီကိုလိုချင်တဲ့အဲ့ဒီအရာရောက်စိတ်ကိုအာငါဘဇာနဲ့ဆွဲမသိရအောင်လားအဲ့လိုသိတဲ့ပုဂ္ဂိုလ်မျိုးမှသာလျှင်သူတော်ကောင်းလို့ခေါ်ပါသည်စိတ်နောက်ကိုပါပဲနဲ့စိတ်ကိုကိုလိုရာနောက်ကိုသိရပါသည်ဟုတ်ပြီလားသိတော့စိတ်ကဒုက္ခရောက်နေပေါင်းသေးလားမပေါင်းတော့ဒုက္ခရတာမခံစားတော့ဘူးဒုက္ခရတာမခံစားတော့ဒေါသထွက်သေးလားဖားပေါ်သေးလားဟောအဲ့ဒါကဖားပယ်တဲ့အကျင့်လေးအကယ်အာနာပါနရှုမယ်ဆိုလို့ရှိရင်မူလကမ္မဋ္ဌာန်းကနေစိတ်ကလေးကထွက်သွားတယ်ဝေဒနာတက်လာတယ်ဒိဋ္ဌိဒေါသကတ်တဲ့စိတ်ကိုချုပ်သွားအောင်စိတ်ကိုဒိဋ္ဌိဒေါသလွတ်တဲ့အာနာပါနကမ္မဋ္ဌာန်းရအောင်အာငါးပါးနဲ့ရှုဖို့ဖြည်းဖြည်းရှုလို့မြတ်တိုးရှုဖို့ဟုတ်ပြီလားပြောတယ်ပြင်းတယ်ကိုယ့်လိုကနည်းနည်းလေးရှုလို့မြတ်နည်းနည်းတိုးရှုမှကိုယ့်ဘက်သားလာမှာမဟုတ်ဘူးလားအဲ့ဒါပြင်းပြင်းရှုပါမယ်နည်းနည်းရှုပါမယ်တတ်မှတ်ဖို့လိုသေးလားအဲ့ဒါကိုတရားဆိုဖြည်းဖြည်းရှုပါတယ်ကိုယ့်ဘာလို့လဲလုပ်ကြည့်ဦးကိုယ့်တော့ဖြည်းဖြည်းရှုတော့ဝေဒနာနဲ့တက်တော့ဖားကြည့်ရတော့ကိုပြင်းတော့ကိုယ်ကိုယ်တိုင်သာသနာမှာလိမ့်ပြီးဆိုကိုယ်တိုင်သိရမယ်ကိုယ်လိမ့်ပြီးသူများသွားလိုက်တယ်သူများကဒုက္ခပြတ်သွားအောင်လားကိုယ်ပြီးဒုက္ခရောက်တာအဲသိသွားမကျင်တဲ့ကျမ်းတယ်ဆိုအဲ့ဒါအာဟုသို့ထားတယ်ကောမေတ္တာကိုလည်းသွားမလို့နဲ့သိညာကျမ်းတယ်ဆိုတော့သွားရတော့ခင်ဗျားတို့လာရလားမလာရင်ဟုတ်ပြီနော်အေးအဲ့ဒါဘာဖြစ်လို့လဲ6ထားတော့ကြောက်နေဘူးလားအေးဘာဖြစ်လို့လဲအမှန်ကိုမသိတာဟုတ်ပြီနော်ဒေါသဆိုတဲ့စေတသိက်ဖားမှာရုပ်မာလားစိတ်မာလားစိတ်မှာကတ်တဲ့ဒေါသကိုဇန်စေတသိက်တဲ့ကမ္မထံအာယုကိလေသာကင်းတဲ့အာယုနာတိကမှာကတ်လိုက်တော့ဒေါသကတ်လို့ရသေးလားဇန်ဆိုစေတသိက်ကတ်တော့ဒေါသစေတသိက်ချုပ်မသွားဘူးလားအဲ့ဒါဘာလို့တာလဲဟာကတော်ထုတ်ရုပ်ကိုပြင်လိုက်တာလားစိတ်ကိုပြင်လိုက်တာဒါပြင်စိတ်ကိုနာလေးဝဟောင်းတဲ့ပိန်နဲ့စသည်ဖြင့်ကမ္မထံကိုရောက်အောင်ပြင်လိုက်တော့ရုပ်ကိုမပြင်မဲနဲ့စိတ်ကိုမပြင်လိုက်ဘူးလားအဲ့ဒါရုပ်နာနေပြီမဲ့စိတ်ကနာတဲ့ရုပ်နဲ့မပေါင်းမဲနဲ့ဇန်ဆိုတဲ့ပီတိဒုက္ခအာယုမှာသွားနေတော့ချမ်းသာနေတယ်အောက်ကတော့ဘာဖြစ်လဲဒုစိရနေဒါပေမဲ့အဲ့စိရရဲ့ရတော့ခံစားလားမခံစားဘူးဒါပေမဲ့ရုပ်တော့နာမနေဘူးလားစိတ်မှနာရလားအခုကရုပ်နာရင်နာတယ်စိတ်မနာသေးတယ်ဆိုတော့တရားလည်းဝင်လာတဲ့လောက်ရုပ်ဟောစိတ်ကောမနာအောင်လုပ်နေပြီကဲဟုတ်သလားမဟာရင်နော်ခင်ဗျားတို့ဘာလို့တတ်တည်မရှိမှန်တာလည်းပြောရင်ဆရာရှိတော်တာဆရာတရားရလည်းပြောရင်အာနာပြန်ပြောမှကြောက်ဘူးဟုတ်ပြီလားအဲ့လိုဆိုရင်ကိလေသာဆိုတာရုပ်မှာကတ်သလားစိတ်မှာကတ်သလားကိလေသာစိတ်မှာကတ်တာကိုရုပ်နဲ့ခွာမှာလားစိတ်ချင်းခွာရမှာလားခုနလက်နဲ့ဒီဆိုတဲ့ဇန်စေသိမက်စေသိနဲ့ခွာရပါသည်အဲ့ဒီလိုခွာတော့ဇန်စေသိကတော့ဒေါသကတ်သေးလားမကတ်တော့ဘူးဒုက္ခဝေဒနာနဲ့ရင်ဆိုင်ရနေပြီလေဒေါမနတဆိုတဲ့ဘာလည်းမရှိဘူးပြုပြီလေဆိုတဲ့လောဘရှိသေးလားပရိစ္ဆသုဘရပ်မသွားဘူးလားအောက်ကဝေဒနာတော့ရှိတယ်ဒေါသမရှိဘူးတဏှာမရှိဘူးဟုတ်ပြီလားအဲ့ဒါနာသီဝမှာကတ်လို့မြဲသွားတဲ့ကဒေါသနဲ့တဏှာဆိုတဲ့အာဟုသို့စိတ်ကြီးဖြစ်သေးလားဖြစ်เสียမရှိပြောက်เสียရှိသေးလားအဲ့ဒါဖြစ်ဖြစ်ဆုံးအောက်ကအဲ့ဖောက်ပြန်တာကြီးကတော့ဖြစ်ဖြစ်ဆုံးသလားဆုံးဘူးခုနကတော့ဇန်စေတသိက်တွေနဲ့ရှုရှိုက်တဲ့ဖောင်းတဲ့ပင်နဲ့မှနေတဲ့ခန္ဓာကြီးဥပရိခန္ဓာ၅ပါးရောဖြစ်ဖြစ်နဲ့မနေဘူးလားဒါပြင်ဘယ်ခန္ဓာမှာဖြစ်ဖြစ်ဆုံးလားဥပါဒံကိန်းနဲ့ဥပါဒံနဲ့ခန္ဓာအဲ့ဒါတွေခင်ဗျားတို့ဥပါဒံမကိန်းနဲ့ဥပါဒံနဲ့ခန္ဓာရဲ့ဥပါဒံနဲ့တကွာဖြစ်တဲ့ဥပါဒံနဲ့ခန္ဓာရဲ့လို့ရှိပါသည်သိသလားတဏှာကတော့ပဲစီကိုသိတယ်ဟုတ်ပြီနော်ခန္ဓာ၅ပါးခန္ဓာ၅ပါးကခုနလိတ်ခန္ဓာရဲ့စိတ်ဓာတ်ရဲ့ဓာတ်ရဲ့လို့လည်းမပြောဘူးလားလိတ်ခန္ဓာဆိုတာကအကျိုးတရားကုသိုလ်အာကုသိုလ်မရှိဘဲနဲ့နော်သူ့သဘောသူဆောင်ပြီးဖောက်ပြန်နေတဲ့ခန္ဓာ၅ပါးကိုအဲ့ဒါဥပရိခန္ဓာ၅ပါးဥပါဒံခန္ဓာ၅ပါးလို့ခေါ်တယ်တဟိမနောဝိညာဉ်မှာကြတော့ဥပါဒံကိန်းနဲ့ဥပါဒံနဲ့ခန္ဓာ၅ပါးလို့ခေါ်တယ်ဥပါဒံလို့ပြောကြတယ်ဥပါဒံဆိုတာဘာကိုပြောကြတယ်လဲဥပါဒံကပြည့်စရာဘဝကို
luận chuyện bảo vệ à uba đang bảo vệ à ula dan ada uba dan kamu pada bala ni no uba dan bayar ni dan uba dan sudah mau korang ni oh ada ni nanti benda berlalu dia jenuh yang mana dia tu barang apa ni agak dia ngak dia nak ni ngak sih dia wina le ngak jauh le ngak betul dia ni maka pula dia tu barang chanda kalau ni nak kamu barang kau bilang ngak khang ni ada ngak sih dia ada sih sudah ada baru barang kau bilang piu mah chanda dia sudah aje maya lah मारे इन्हीं की ने दिलापु बारम बेलोगी भी दिया डाई पेले तो पीन भी निया तो तना ने ढोला को अशोक भी निया वादी हो बिला सीमा में का वाला डेटी ढोला का वाला लोजिना का तो मैं लोजिना मैसेज लोजिना शी तो मैसेज लगा शी का ले मैसेज सी ने मैसेज ने तो सीम जाओ बिला बताओ तो ढोला मका तो तो शी से का ले मैसेज नौ से का ले मैसेज नौ के से का ले मैसेज तो ढोला का तो याद दिला अरे माँ बाले लोग भी डेटी ने तना ऊपर डंडिया को खवादी डेटी ने तना को बाकोले अरे डेटी आटा वालों बारा ये डेटी बारा ये नकुआ दिलापु बारा अरे कोनो आटा वालों को ऊपर डेटी बारा ने बारे कामू बारा तना ये आटा वालों बारा ये डेटी बारा ये आटा दिलापु बारा ये बावी डेटी नबियो बावी तना ने डेटी में आओगा सही माँ तना ने डेटी छोटी लो दिया हुआ था ना अनेक छोटी लो वारा हो अब बाबिला सही ना उन्हें को बाली है तीले मखाने नहीं मानो जी तीखाई गए आपने नहीं मान याव छे बालो आपने पीने दिया तीखाना ही ना मत तीखाना ला आई लोग गए आपने द्वाबो बाबिला मैं प्याला भी तो कौना में प्याऊना में दुआ बने सखांशी और आपका भार तनागर नबोदाई में शिमाओं ने मत जिनो जनोबे ठोनी लगाऊं तैयार में जी आले डीडाई में तैयार जी ले दिया नाउ ले डीडाई में ठोनी लगाऊं में जैसे काम जाना ले पिले माले शुले तनालू लाई लिंगाने बोले तन्ने जारे सकां से सकां खाने से जिनो बोगो म्यू योगे दे ये बात टीवी लो छोबो चाक बोला नो बोगो म्यू आ योगी नो तभी अन्य बाउं ले से जावा भी है तभी अन्य बाउं तो से जावा भी ने ये तो भी हो जाना और भी नो आई जो यौना जी ना भी सिम ना दी ने सुनो यौ मना हो सुना हे बोको आमिया मना हो नहीं ले या तो प्यारा माँ उना दी लो ये ना आई तो हर राजी को मको मना हो लो या मैं राजी को वाला हो सिम ना हो ना लो या माँ सिम बाका डाले तो ये डेटी ने डोला का मीगे तो देखी लो मीज़ा ने तो ये सिम को मबाऊंगा डेटी डोला का तो सिम चुके सो मलाऊंगा आई तो मीता चाहिए बाने तारे अरे आप तो देखो जाने तेज जिले को नो जिले नाली बाटी ने यहाँ हुई थे अशेलो ठीक है तो तमानी ना तो तने ना विसारा अरे हुई सारा आले कामो पीड़ी दुखा एक करा सुबिया दुखा है मासे के लिए टीम बाउला सही को डेटी के नाका दिला मकान और लाउ दिला मलाउ नो बाने पे डाले साने पे अभी नो तिला तमारी बबी हो ने भैया मैं का यार मैं किसी बार में तिला में के तमारी ने लगे न बाम या ने बलो में या को के का चेक किया ये ऐसा नहीं है जो लागे मैं पे आई डो ओनो लो जिने को दिया बा ओंदी कोई ओंदी में कोई भाई मोलो में ओनो सी है तो दी ओंदी दे में ओनो सी है तो माने अरे ओनो को दी जाए कोई लो या बालो वाले कौन-वा टका में ओनो थदला माँ जी ने बहुत ही ये वो ना अखों माँ टका वाले ओनु फदला अदार टका वाले ओनु फदला जी भी नहीं तो थोड़ा मिला होगा अरे यार लाले हम गाऊंगा है दिया सुरा लूलू न्यान्या दिया ना लूलू न्यान्या सुरे ओनु ने दुनिया परमा को अखों वा बने यार है लाले सिंचान सी है योग्यान जान अरे अचानक ना नहीं ओदी अखों वा बने बलोनी ने तो आप जो परमा को गवा शुरू करो मती जो दूसरी बारों में यार और बिला ओनो तो अनु ले बेटा मेरे कोलो जी ने नूनू ने जो ओनो आ रखारे आया अखों वाले मखाबने या बाबा सिंचान सी है क्या किलीदा चुपियों भी लाने पको पहले लोग तो अभी विपत्ति ना परमा शुरू या बाबा ये अखबार लागे तैयार तो अनेका लोग अनाटा शुरू तो अभी तैयार भी रहे बाबा अनेसा ने लोग अनाटा पाए तुमने टाउन जी ने अब वाले अनेसा लोग अनाटा लोग नहीं माले तैयार तो मालूम का बोलूं पी ने द्वारा देख ले अमले लोग जाओ बोलूं पी ने सब दिया या बाबा हार वाला भी भागाई दी अला
ai cho mà trên lông phong tham gia phong bò gì ở vì nó ở tí này biển mà này biển nhà chết rồi biển nhà nó cháu để rồi mà la lên đi đâu có bao nhiêu tiền khang ở vì là ai đó ở tí đã có một lũ là nhà xóa bia cả ở tí đã có cái barana đi thì khang đi đó chỉ à mà chỉ à là phải lũ tí khang nhà mà lấy lũ mấy lũ xí thì ở trên này hàng nào cả tu thì ở trên này tu khang nào cũng mấy cái chuyện này mùi hậu thì cay thì bà gì thả mà bị này mà lông mà phiêu mà bị này tí khang bị đó chỉ à thế là mùi hậu cái đó bà đó mà bà ở đâu thế cho nên bà nó có đây được không nó ai đó mì nào cũng su vào đó là cái này là bỏ lại là đó là cái mà mình này tí khang à thế ở đây này khang nào cũng đi mà thế ở đây này nó chỉ khang cái tí luôn mà đã ở đây thôi mà đã cái này cái nào cái tí khang à thả bia mà là tí khang aku ada tí mà khang cái một biến lại không biết là khang đi vào đây mà mỗi bên này vào là tí khang bị đó đâu có người nào có bao nhiêu sự đâu có mà lúc đấy sáng nay mình thấy gì à ở đây là mà ở trong nhà vào là aku ở trong gì nhà đi ở đâu đấy nhà tao bây mà thì nó đâu mà bây giờ đó là tao quy định àดูดูเนาะอภิษาဆိုတာတဏှာကိုခေါ်တာဝိညာဉ်တက်လာတော့ချမ်းသာရအောင်မလို့ခြင်းဘူးလားအဲ့ဒါကိုအภิษာလူရမရလို့ရှိရင်ဒီကနေ့ဝိညာဉ်တက်တော့လူရရရဲ့လားမရတော့စိတ်ထဲမှာတလုံးလုံးမစီရဘူးလားမှတ်ထားခမရတော့မသိခင်အဲ့ဒီမျိုးနှုတ်တာတမရကြီးဖြစ်နေပါစေဧကရိဘယင်ကြီးဖြစ်နေပါစေကဗ္ဗဗရိယနာကြီးဖြစ်နေပါစေကဗ္ဗပညာကြီးဖြစ်ပါစေကဗ္ဗတော်နိုင်ငံတော်ကြီးဖြစ်နေပါစေအဲ့ဒီအဘိဓါဒေါမနတချုပ်ရင်တော်ပြီသို့မဟုတ်ဘာထွက်ရင်တော်ပြီဟုတ်ပြီလားသမရာကြီးဖားမတော်သင်္ကန်းကြီးတော့ဖားကြတယ်မဟုတ်ဘူးလားဟောတယ်ဘုရားထုတ်မပြောတော့တာပြုပြကြီးသတ်တယ်တော့ပါဆိုဟောသေးတာနော်အဲ့ဒီလိုပဲဦးဇင်းတော်ခဲ့ပြီးတော့ဘုန်းကြီးလာလို့ရှိရင်သူ့ကိုယ်သူသိမယ်ဒီမှာရောက်လို့ဟောသွားရောဟုတ်လားကဲလွတ်ရတာနဲ့လွတ်တာလည်းသိရတာနဲ့အဲ့ဒါအကေမကန်တော့ပြုပြပြောတာလည်းလုံးကြီးရှာအတွက်ပြောသတ်လိုက်ပါတော့ဟောသေးရတယ်အဲ့တော့အဘိဓါဒေါမနတလူကြီးတက်တဲ့တာကအဘိဓါလူရမရတော့တော်တော်မစီရဘူးလားအဲ့ဒါကဒေါမနတဝိလေယတတိငါဝိသနာပဲပေါ်ရည်တဲ့မဟာသနာတော့တရားကျင့်တဲ့ယောဂီတွေတရားမကြီးပြီးရှေ့ဖို့နိုင်ဆိုတာကတော့တောသုံးတော်ပိုင်တဲ့ခြင်းလေးရဲ့အစီကိုဒီဘွဲ့နဲ့မခံပါနဲ့တဲ့ဒီဘွဲ့နဲ့ခံပါလို့ဆိုတာအခုလည်းမြတ်တာတဲ့သာသနာအမှုကြီးဒီမှာတရားလေးပါတရားတွေမင်းတို့ကိရိတာကျွတ်တက်နေတဲ့တတိစိတ်နဲ့လက်မခံနဲ့တဲ့အဲ့ဒီကိလေသာလောဘအဘိဓါဒေါမနတော့စုပ်ပြီးတော့မှခွာပြီးတော့မှယူပါအဲ့လိုတရားခိုင်းဝေဒနာတက်လာတဲ့အခါကျတော့လှုပ်ရှင်နေဆိုတာပါလေအဘိဓါလှုပ်ရမရတော့တော်တော်ဒီတိုင်းကြည့်လို့မသိရဘူးလားဒေါမနတာဝိဓါဒေါမနတာပေါ်မလာဘူးလားဝိနည်းရတေငါဝိခံနာပဲခွာရည်ဒီအဘိဓါနဲ့ဒေါမနတာဖြစ်နေတဲ့စိတ်ကိုခွာပါလားဆိုတော့ဒီတိုင်းကြည့်လို့ရပါမလားပြင်းလိုက်တော့ပြီးရလားမပြီးပါလို့ဟောအဖြစ်ပေါ်မလာဘူးလားတရားကျင့်တာရုပ်ဉာဏ်နဲ့မရောက်သေးဘူးဒီဖားကောင်းလေးရှိသေးတယ်ဟုတ်ပြီနော်အဲ့ဒါမှဝိနည်းအဲ့ဒါကိုနားမလည်မှတော့အထာဂရဆရာတော်ပါလို့လဲဝိဇ္ဇာဒေါမနတဆိုတာဝေဒနာဝိခံဝေဒနာခွာတာကိုပြောတာပါအောက်ကကြိုက်ခဲထုံကျင်တဲ့နေရာမှာရောက်နေတဲ့စိတ်ကိုအဲ့ဒီကနေခွာခဲ့ပါလို့ဆိုတာအဲ့လိုဆိုတာကိုခေါ်ပါတယ်ဆိုတော့အောက်ကကြိုက်တဲ့သွားမှမလို့သေးလားထုံတယ်သွားမှတော့စီးရတာလွတ်ပါမလားစီးရတာကစိတ်မှာကိုယ်ကကြိုက်တဲ့သွားမှတော့လွဲမနေဘူးလားသင်္ကန်းကြီးမှတ်ကြည့်ပါလားလက်မြန်အောင်ပါဟုတ်ပြီလားဝေသွားကြိုက်လေးကြိုက်ကိုယ်ကကြိုက်တယ်သွားကြိုက်တယ်ကိုယ်ကကောင်းတဲ့ထင်ကြိုက်တယ်ဘုရားကြိုက်တယ်တရားကြိုက်ပြီးသိတာဒီကရက်စက်တဲ့အာယုကြီးဖြစ်နေတာကတောက်နေတာကမီးစိတ်မှာဇန်နဲ့သားမှာအရေးကိုအကောင်တင်ပြီးယုံကြည်သွားပြီးကြိုက်တယ်မှတော့ဒုက္ခကြီးမှာမလားမငြိမ်းဘူးလို့ကြီးစမ်းလို့ရတယ်ဟုတ်ပြီလားအာမခံနေဟုတ်ပြီနော်အဲ့တော့ဝေဒနာဝိခံမိတ်ွားတဲ့ဝေဒနာခွာပါလို့ပြောတာအဲ့ဒါကိုတီကာဆရာတော်ကနားလည်အောင်ပါထားပြောလဲဆိုတော့ဝေဒနာခွာတယ်ဆိုတာတဲ့ဝေဒနာအမှန်တတိကာရာအောက်ကကြိုက်ခဲထုံကျင်တဲ့ဝေဒနာကိုနှလုံးမသွင်းနေဟောအတူတူပဲမဟုတ်လားနာသီဝထိမိကိုစိတ်ကလေးပို့တယ်ဆိုတော့အောက်ကဝေဒနာနဲ့စိတ်ကလေးခွာတာပဲမဟုတ်လားအောက်ကကြိုက်တာဝေဒနာနှလုံးသွင်းနေလားအဲ့ဒါအတူတူပဲဟုတ်ပြီနော်အဲ့လိုဆိုရင်ဟာဒီဥသောဒေါသကိုမကလောထုတ်နိုင်ဘူးဆိုရင်ထိုပုဂ္ဂိုလ်ရှေ့ဆက်ပြီးတရားကျင့်လို့ရပါ့မလားအဲ့လိုဆိုတရားကျင့်တဲ့အစဒီဘာလုပ်တဲ့လုပ်ငန်းလဲဖားကလောတဲ့လုပ်ငန်း
Mami bila, mami bila. Ai lúc về mù nê chỉ về xia chỉ về đa chỉ về đồ về đầu nê chỉ về đồ về thay này thà đã cha đi rồi điều chỉ cả nên sẽ bị rồi đồ đã rồi phá đi bom làm đã số phá bỏ thay lên cái thôi nhưng mà về cái à bỏ thay lên cái thôi nhưng mà về mà lúa đi điều chỉ mà bao nhiêu làm đã ai điều chỉ nên đồ này mớiเอาđã ai điều chỉ bao nhiêu là nó xí ya ta chán ta này ya ta về ya ta phải là xí này ya ta phải làm đã ai rồi điều chỉ chán ta là bây giờ đâu cả đi đâu cả bị đồ đã chỉ ông弄đi đại gì à không biết là ai đây đi khán giả của đồ đã đi rồi phá của mà bây giờ thì mình đồ đã là như này sẽ cái gì rồi à màวิปัสสนาဆိုတာဒေါသအာယုံလားဒေါသလွတ်တဲ့အာယုံလားဒေါသလွတ်တဲ့အာယုံကိုရှုမဲ့စိတ်မှာဒေါသတန်လုံးကြီးနဲ့ရပါမလားမောဟလွတ်တဲ့အာယုံလောဘလွတ်တဲ့အာယုံပညာလွတ်တဲ့အာယုံပရမမပညာရှိသလားပညာမရှိတဲ့ပရမလောဘဒေါသမောဟမရှိတဲ့ပရမကိုယုံနာရှုမဲ့စိတ်မှာပညာကြီးနဲ့ပေါင်းကြီးခြေထောက်ကြီးနားတယ်ကြိုက်တယ်နှုတ်ပဲပြင်းမဲ့မခံနိုင်ဘူးဆိုတဲ့စိတ်ကြီးနဲ့ပရမရောက်ပါမလားရောက်တယ်ဆိုတဲ့ယုံနာကအတုပဲဖြစ်မယ်အစိတ်ဖြစ်ဟုတ်ပြီနော်အဲ့ဒါကြောင့်လို့ဝိပဿနာဒါအစအလေးခေါ်တယ်နော်သိခံပြီးတော့လည်းကြည့်ရမယ်သိခံပြီးပွေးနေတာမဟုတ်ဘူးအာငါးပါးနဲ့ဒုက္ခအာယုံမှာပေါင်းတဲ့စိတ်ကိုဒုက္ခလွတ်တဲ့နော်လူမိမူလကမ္မထာတို့မသိသိရအောင်လားဟောင်းတဲ့ပင်လည်းရအောင်သိသိလို့မတူဘူးလားငယ်လေးပေါ်ရအောင်သိသိတော့ဒေါသတွေကဖားထွက်သေးလားနာသီဝတိတိဖြည်းဖြည်းရှူသူ့ဘောသူလွတ်အောင်သိသိလို့လွတ်သွားရောဒေါသထွက်သေးလားရှင်းစိတ်နောက်စိတ်ကိုနိုင်အောင်ရှုတော့တတိဝရိယကစိတ်တဲ့အစဉ်တွေကတော့ရှင်းစိတ်ကိုဒေါသကတွေ့ရသေးလားဖားရှိသေးလားအားရအဖြစ်ပဲဟုတ်ပြီနော်သူ့ကမ္မထာငါကမ္မထာညင်းရသေးလားလူရင်းကပါလေဖားတိသောဒေါသထွက်ဖို့ကျမ်းသာနုတာရှိတာနုတာကြတာပေးချိန်လေအဖြေထွက်ဖို့လိုတယ်ဘာလို့လဲဖားတိသောဒေါသဟုတ်ပြီနော်အဲ့လိုဆိုဦးစင်းမူရှိသလားသူများမူရှိသလားဘာလို့လို့ဘလို့ချင်းဖားကလောထုတ်တာအဖြေပါပဲသူတရားမှားတယ်မှန်တယ်ကိုတရားတွေ့တယ်မတွေ့တယ်ကိုသိတဲ့ဉာဏ်နဲ့ဟုတ်တယ်မဟုတ်တယ်သိရင်ဖားနဲ့တို့ကြည့်ပေါ့ဟုတ်ပြီလားဒါလေးပဲဖောက်ပြန်တဲ့ဝေဒနာနဲ့တွေ့တော့နော်မခံနိုင်ဘူးစီးရတယ်တလုံးလုံးစီးတယ်လွတ်ချင်တဲ့ပြင်းနေဆိုရင်မဲ့တရားကိုတရားဉာဏ်စီတွေထွက်လာလားဒေါသထွက်လာလားကိုဉာဏ်စီရှိသေးလားဒေါသအစိမ့်ပဲဖြစ်လာပြီဒုက္ခဝေဒနာကပြည့်ပြည့်နဲ့လောဘဆိုတာတဏှာနောက်လိုက်မသွားဘူးလားစိတ်မှာတဏှာဘူးလားမဲ့ဘူးလားတဏှာဘူးသွားပြီအဲ့တော့မှဘုဂုတ်ဆရာတော်ကြီးကခန္ဓာဝန်ချကဏီမှာခန္ဓာရှိတဲ့သူတိုင်းခံစားရမယ့်ဝေဒနာတွေရဲ့ဖြစ်ဖြစ်သုံးဖို့ရအောင်ရှုကြမမေ့မလျော့နေကြတော့မမှာဘူးလားဝေဒနာဖြစ်ဖြစ်အဆုံးတော့လှုပ်ပြီးတော့ဖြစ်ဖြစ်ဆုံးသေးလားသူ့ဘာသူကြိုက်သူ့ဘာသူဖြစ်ပြီးသူ့ဘာသူဆုံးတဲ့ကြည့်အောင်ရှုပါလို့ဆိုတာဟုတ်ပြီနော်အဲ့လိုဖြစ်ပါသူ့ဘာသူဖြစ်ပြီးသူ့ဘာသူဆုံးတယ်ဆိုတော့သူ့ဘာသူဖောက်ပြန်တော့နာကျင်တော့နားမနေဘူးလားဒါပေမဲ့စိတ်မနာအောင်မလုပ်အောင်လားဆရာတော်ဟောတာတစ်ခုအတူတူပဲဒါဘုရားဟောတဲ့ဒေသနာနဲ့ဖားကလော်တာပဲမဟုတ်လားအဲ့တော့ဆရာတော်ကြီးမှားတာရှိသေးလားအဲ့လိုဆိုရင်ဖြည်းဖြည်းရှုလို့လို့ချင်လဲရှုဖို့တဏှာယီနဲ့ရတာနော်တဏှာယီနဲ့ဖားထွက်တာမထွက်တော့ဗဏှာယီတို့ပဲတဏှာယီတို့မှာဟုတ်ပြီလားသိတော့ဗဏှာယီနဲ့ရအေးရကောနဲ့မှုတ်တော်ရသေးလားကျဲတယ်လို့လူလိုက်တော်ရသေးလားအေးငါတနေ့သိမှာဖြာပေါ်မှာအကျော်တော်ခံတော်မှာဘယ်သူမှမကယ်နိုင်တော့ဘူးအသက်တော်ကိုထိုင်ကြည့်ဝေရှိတော့တယ်အဲ့ဒီလိုတယောက်တည်းသိပြီဆိုတော့အာအီဒီအကုန်ခမ်းဘာအားမှမရှိတော့တာသိမင်းကလှလှပပရဲရဲဆက်ဆက်ပဲပဲနဲ့နဲ့တတ်နေတဲ့အချိန်မှာမိမိမှာဖားမထွက်နိုင်ဖားကတလုံးလုံးဆင်းရဲနေလားအဲ့ကြတော့ထွက်လာပါပြီဗျာရွှေတုံးတွေမထွက်ပါဘူးငါ့ကိုဘာအောင်မလဲငါတို့ကောင်မဘာအောင်မလဲဆိုတော့လေကန်ကြီးကြတော့ဇောကရဏမြန်တော့စိန်ပရက်တွေဂုံသူတွေထွက်လာသလားချွေးသီးတွေထွက်လာသလားအဲ့ဒီမသာတပိတ်မသွန်းနေဘုံကြီးစားသွားပြီဒါလည်းကြက်ကြီးထဲပါတပိတ်တော့မသာရလားဘုံကြီးကသွတ်ပေါ်ပြန်ဟုတ်ပြီလားမသိခင်တော့တရဏဂုံမတင်ပြတဲ့သေမတရဏဂုံတင်ခိုင်းတရဏဂုံတင်တော့မသာသေးတော့ဘုံကြီးပြပြီးတရဏဂုံမတင်ခိုင်းဘူးလားတရဏဂုံတင်နေဆိုတာဘာလို့တာလဲတို့အခုရှင်ပြုတ်တော်ကြီးကဘယ်လိုဖြစ်ကုန်ပြီလဲမသားကဒီဘက်မှာတန်းတန်းကြီးဂိဗာလူတွေထိုင်တယ်ဘုန်းကြီးကမသားကိုသီလပေးရတာလူတွေသီလပေးတာပါပေးရတယ်တရဏဂုံနဲ့သီလမပေးဘူးလားမသေးရယူထားပါလားလို့မသားသိမယူပါလားမသားရလို့လားမရဘဲနဲ့မသားဘာလို့တရဏဂုံနေတာမသားဥတရဏဂုံတင်လို့ရတယ်
မသားကြီးကဘုန်းကြီးကဘုံတန်မူသေးပြီဓမ္မမူသေးပြီမသားကြီးဆိုနိုင်လားအဲ့တော့မသားကြီးမှတရဏဂုံရဘာလို့တရဏဂုံဘယ်သွားတင်တာလဲဟုတ်ပြီနော်ကြံတဲ့လူကိုတင်တာမသားနဲ့ပါဆိုင်လို့လေမသေးဘဲနဲ့တင်လို့မရဘူးလားအဲ့ဒါတော့မဟုတ်မသားသေးရဘုန်းကြီးလာပါဆိုတော့ကဲဘယ်လိုငမိုက်သားကြီးမသေးခင်တည်းကမတင်မနဲ့မသားကြီးပွေးချပြီးကျတော့တပိတ်ကြီးကြီးသွားတာပေါ့ကြိုက်ကြီးကြီးနဲ့နှစ်ထသုံးထတော့များများမရပါဘူးလားကျုပ်တို့ကတော့အမြတ်ဒီလောက်ဆုံးမတဲ့ကြားတွေကကြောပေးပြီးတော့နော်ကြောင်တောင်ကန်းနဲ့မမိုက်သားမသားတရတော်မယူနေတဲ့ကိစ္စကိုမသားနဲ့လာရှုပ်ယူခဲ့ကြများဘာဖြစ်လဲမြတ်စွာဘုရားမင်းတို့ဝတ်သားမြတ်ထည့်ခိုင်းတယ်အဲ့တော့မတိခင်ကဘာလို့ကားမှာလဲတရဏဂုံတိတာဗုဒ္ဓမူသေးပြီဓမ္မမူသေးပြီသံဃာမူသေးပြီတဲ့တေအောင်တတ်တဲ့ဝေနာပေါ်မှာချမ်းသာပါလားအဲ့တော့ဒီလိုရိုးဗုဒ္ဓမူသေးပြီနဲ့ရပါလားသမန်ငါရှံငါဗုဒ္ဓမူသေးပြီနဲ့မရဘူးသမန်ငါရှံငါဓမ္မမူသေးပြီနဲ့မရဘူးအခုလိုဇေယနဲ့လက်တွဲပြီးတော့အဲ့ဒီခန္ဓာထဲမှာတဏှာတိဟူသောခုနဒေါသဘာတိသောဒေါသဝေဒနာနဲ့မပေါ်တော့ပါဘူးလားဟောပေါ်လာပြီနော်တက်အကျဉ်းသေးခန္ဓာမဟုတ်ဘူးဘာတိဟူသောဒေါသထွက်ချင်လို့တတ်ချင်လို့ခင်ဗျားတို့လကားနေဒေါသကြီးဘာကြီးထွက်ခဲ့ပါလို့ရလားမရတော့ဘာကိုအကြောင်းခံလဲဝေဒနာအကြောင်းခံငါများတဲ့ပုဂ္ဂိုလ်ကရေထဲမှာငါရှိတာသိရလားမသိတော့ငစားလေးချိတ်ပြီးတော့မလုတ်ပြရဘူးလားငစားဘာလို့ထည့်တာလဲငါလာစားအောင်လို့များတာကိုလိုချင်တဲ့ငါလိုချင်တော့ငါပဲမှမသိတော့ငါလာအောင်မှမြူပြီးတော့မပြအောင်လားမြားပြီးခေါ်တာငါကလည်းငစားလဲလာစားပါတော့လေတောက်တယ်လေအခုလေဦးဇင်းတို့ဒေါသအတိတော့ဖာသိရင်အဲ့ဒေါသကြီးကတတ်မှာဖာတာဟုတ်ပြီလားမသိခင်လေးကဒီဒေါသအတိတော့ဖာထွက်ချင်တော့ဘာနဲ့အကြောင်းလားလဲငစားနဲ့တူတဲ့ဓာတ်လေးပါပြင်းထန်တဲ့ဖောက်ပြန်တဲ့ဒုက္ခဝေဒနာအကြောင်းခံတော့ဒေါသဖိုင်ထွက်မလာဘူးလားတက်ရဲစကြလားဖားပေါ်ထုတ်တာအဲ့လိုဆိုဖားပေါ်ထုတ်တာမသိတော့ဒီကသွားမကြည့်နဲ့ကျမ်းတာအတ္တကိယပ္ပတိယောဂဆိုအဲ့ဒီပုဂ္ဂိုလ်မှန်ရဲ့လားမမှန်နဲ့ဆရာဟုတ်ပြီနော်ကိုယ်စပည့်ကိုအနေချောင်းထားပြီးသိမကြခိုင်းတာဟုတ်ပြီလားမသိခင်ကောင်းလုံးကတဏှာနဲ့ဒေါသကိုမပယ်ထုတ်ပဲနဲ့နော်အလိုလိုက်အကြိုက်ပြီးတဏှာဒေါသအကြိုက်ပြီးတော့မျောခိုင်းပြီးတော့ဘိုးရီခုတွေသောတာပန်ဖြစ်ပြီးတမက်ကုပြီးဒေဒီပြုတ်ပြီးရှောက်ပြောတယ်ပြောတော့မြောက်သွားငါသောတာပန်ဖြစ်နေတယ်သိလဲသိရောအကျော်တော်ခံပြီးဟောကုန်ပြီဟုတ်ပြီလားပြောတာပြောင်းတာကတော့ဦးသိရှိမှာတော့တပုံကြီးဦးသိယောဂီဘယ်တော့မှမပေါ့ဘယ်တော့မှမတော့ဘူးဟိုဘုရားကမရောက်မှတော့အနှုတ်တီ15နဲ့ရေကလေးထပ်ထားတယ်ပြော့လေးပဲတချို့ဆိုလို့ရှိရင်နေဘူးကြောက်သွားတန်းထားတယ်ပုတ်ဆန်းမရအဲ့တော့ဒကာဓမ္မတွေဘဝတစ်ခုမှာသာသနာနဲ့ကြုံတော့ဘာရဖို့လဲတဲ့ဘာတရားလဲမဟုတ်မဝိနဲ့မဝိကြံနေတယ်ဖားကလောဖို့လိုတယ်ဘာကလောဖို့လိုလဲဒေါသအတိဟူသောဖားကြီးမရှိလို့ရှိရင်အကိဋ္ဌဖားကြီးသောဒေါသကိုပယ်ထုတ်လိုက်မှဆိုအောက်ကဓာတ်လေးပါဘလောက်တတ်တာစိတ်မှာဒေါသဖြစ်ဦးမလားဒေါသမဖြစ်စေဦးမလားအဲ့ဒါပဲဖြစ်တယ်ဟုတ်ပြီလားစိတ်ဝိရကြီးအများကြီးထပ်ထားတယ်သေတော့အမလေးអော်ပြီးလူလိုက်တော့ကြက်တည်ရှိသေးလားမင်္ဂလာမရှိတော့ဟုတ်ပြီနော်အရင်တော့ကတော့မသာကောင်းတော့ကတော့စိတ်ပြင်းတဲ့ကြက်တည်ရှိနေချင်နေတာဝေဒနာလည်းတက်တော့သက္ကံကြီးလည်းကြောက်ဘာဖြစ်လာလဲကြက်တည်ရှိသေးလားရှိတော့အဲ့လိုကြက်တည်မရှိတဲ့မျက်နှာမျိုးနဲ့သိကျင်လို့လားမှတ်ထားတော့အရှက်မရှိသမင်လေးအင်ကြီးတွေချွတ်တဲ့တရားလိမ့်မြန်ပြီးသိကျင်လို့လားဟောဟိပြီးကဲပါလာပါဦးလို့ကဲပါကြီးကတစားစားနဲ့သိကျင်လို့လားမချမ်းသာရင်နေပါစေဟုတ်ပြီနော်သမရာကြီးအာနာကြီးဘယင်းကြီးမဖြစ်နေပါစေမိမိယုံကြည်ပြင်းထန်စွာနှိမ့်ဆက်တဲ့အခါမှာတနှုံနှုတ်စီးတဲ့ဒေါသရဲ့လူကျင်တဲ့လွတ်ကျင်တဲ့လိမ့်ကျင်တဲ့ဆိုတဲ့မတောင်းတဘူးလားအဲ့ဒါတလားတောင်းတမှုရှိတယ်ဒေါသမရှိနေဘူးလားတောင်းတမှုနဲ့ဒေါသတာမရှိတော့ဘူးဆိုရင်တောင်းတစရာမရှိမစေးအောင်လားအေးတော်ပြီအဲ့ဒါဟုတ်ပြီနော်စင်ချမ်းသာတာကတော့ချမ်းသာပါစေပြစ္ဆုတ်ကဘဝမှာလည်းချမ်းသာပါစေသိတဲ့အခါရဲ့သိပြီးတဲ့အခါရဲ့တော့ချမ်းသာဖို့မလိုဘူးလားအဲ့ဒါတရားကျင့်တဲ့ခေါ်တယ်ခုနကသိရင်ကြော်တော်မဲ့ဒေါသလူလွတ်ခြင်းတဲ့လောဘလိုချင်မရတော့အကျဉ်းချက်ကြီးပြီးကျိုးထုတ်ထားလို့ဖြစ်မလာဘူးလားသိကံလေးတချို့သိတဲ့ပုဂ္ဂိုလ်တွေဘယ်လိုပဲဖြစ်ဖြစ်တရားမကျင့်တဲ့ပုဂ္ဂိုလ်တွေဒေါသမသိတဲ့ပုဂ္ဂိုလ်တွေသိပြီးခဏလေးသွားပြီးကြောက်အောင်ကျင့်လွတ်လို့ရသေးလား
ကြည့်ပြီးတော့ကျိုးနဲ့တုတ်ပြီးတော့သိခါရတာနော်နတ်တိုင်ကြက်တယ်ကြက်ပြီးတဲ့ထားကအဲ့နက်ကချောင်းတာတင်းမနေဘူးလားမသိခင်ကအတင်းကြီးချုပ်ပြီးတင်းရတာအဲ့ကီးသွေးရဲ့ယူတွေကတော့တောင်းတော့ကြီးပြနေတာအဲ့မှာတပိတ်မတော်နေတယ်ဟုတ်ပြီလားတတ်နိုင်ခုတ်ပါပြီးခွေးကျွေးလေးခွေးဝါတယ်ဟုတ်ပြီနော်အဲ့တော့ဒကာဓမ္မတွေဘဝတစ်ခုမှာတထေးကြီးနဲ့အာနာရှိကြီးပညာရှိကြီးနာမည်ကျော်ကြီးမဖြစ်ချင်နေပါစေဟာဒီကာယကဒုက္ခဝေဒနာဘယ်တော့ပဲဖောက်ပြန်ဖာဒီတော့ဒေါသရဲ့ပြုမြင်လို့တဲ့လောဘရဲ့မရှိရင်မကောင်းဘူးလားကောင်းရင်ပါလို့ဓမ္မရမယ်ခန္ဓာမှာတဏှာနဲ့ဒိဋ္ဌိပဲထွက်လာတာဟုတ်ပြီလားအဲ့ဒီနီးကိုဆရာကမပေးရပါဘူးအဲ့တော့ဘယ်ဆရာကပေးမလဲကဲခမရတို့ကတရားပေါ်ပြီးထိုင်ခဲ့တဲ့လူတွေရှိမှာပေါ့ရိတ်တာတော့တာဘာလို့ရှင်းလို့သွားတာလဲဘာတရားလဲမဝိနဲ့တော့ဖားမကလောပါသေးဟုတ်ပြီလားခန္ဓာ၅ပါးမဝိနဲ့တော့ခန္ဓာ၅ပါးမရှိရင်အဲ့ဒီရှိမဲ့ပရမအာယုံမှာကိလေသာနဲ့လောဘဒေါသတွေဖုံးတာတော့ပရမကိုရှိလို့ရသေးလားအဲ့ဒါကြောင့်မလို့ဖားတိသောဒေါသကလောတော့အဲ့တော့အတိတ္တကိုသွားရမည်ဘာလို့သွားမလဲအဲ့ဒါဘာမှညာမှမပြီးတော့ဘာမှညာမှမပြီးတွေးရောအဲ့တော့အတိတ္တကိုသွားရမည်သေခြင်းဆင်းရဲမှလွတ်တဲ့ဤလူရင်လို့ဆရာရှိသွားယူရမည်တုတ်တန်အရဆိုလို့ရှိရင်ဖာတိသောဒေါသအဘိဓါဒေါမနခွာရမယ်ဝေဒနာခွာရင်ဟုတ်ပြီလားအဲ့ဒီလိုဆိုလို့ရှိရင်ဓမ္မတွေတရားကျင့်နေဆိုတာဘယ်လိုပဲကျင့်အဖြေရပါလို့တာလေဖာတိသောဒေါသကလောထုတ်တာဟုတ်ပြီလားအဲ့ဒါကဦးဇင်းတို့အကြံဉာဏ်ပြောလိုက်တာနောက်တစ်ခုကပထမဇန်နဲ့ဟုတ်ပြီလားသမဏယာနိကပဲဖြစ်ဖြစ်ဝိပဿနာယာနိကပဲဖြစ်ဖြစ်ယူပဇန်၄ပါးရှိပါသည်ဝိပဿနာယာနိကဆိုရင်ပေါင်း၅ပါးရှိဝိပဿနာယာနိက၅ပါးသမဏယာနိကတစ်ပါးအားလုံးဘယ်နှပါးရှိလဲတရားကျင့်တာ6မျိုး2မျိုးခွဲလိုက်ရင်ဝိပဿနာယာနိကရဲ့သမဏယာနိကရဲ့နှလန်းပေါ်မလာဘူးလားဝိပဿနာယာနိကကိုပြန်ခွဲရင်ပထမဇန်ရဲ့ဒုတိယဇန်နဲ့တတိယဇန်နဲ့သရုပ်ဒဇန်ယူပနမိတ်ကိုအမိပြုပြီးတော့ဇန်နဲ့ကျင့်တဲ့၄မျိုးရဲ့ယူပနမိတ်မရှိတဲ့အာနိမိတတစ်ပါးရဲ့ဘယ်နှမျိုးရှိလဲ5မျိုးဟုတ်ပြီနော်အဲ့ဒီ5မျိုးနားမလဲပဲနဲ့ကိုလျှောက်တဲ့လမ်းဝယ်ရောက်တော့ဘယ်ပါမှမသိရိုက်အေးသုံးဝေရိုက်တယ်လို့ပတ်ချလဲပြီးပြန်လာကိုလန်းလို့ဒီလန်းလို့ကိုရောင်ဒီအောင်နဲ့ပြန်မလာဘူးလားပြန်လာတာပဲအဲ့ဒီလိုနားလဲရမယ်အဲ့တော့ယူပပထမဇန်ဟောဖောင်းနေပြီဆိုတော့ယုံအဲ့ဒီယုံကိုစိတ်ကလေးတင်တာဝိတက်ဖောင်းနေပြီလို့30တာဝိစာရဝိတက်ဝိစာရအားကောင်းတော့စိတ်ကလေးကငြိမ်ပြီးတော့တတိဝရိယကအားကောင်းပြီးစိတ်ကလေးကိုအုပ်ချုပ်တာတော့ဒီစိတ်ကလေးကဒုက္ခဝင်လာသွားသေးလားမသွားတော့ပိဋိဒုက္ခဆိုပြီးချမ်းသာမလာဘူးလားအဲ့တော့ဝိတက်ဝိစာရပိဋိဒုက္ခဆိုတော့အဲ့ဒီပိဋိဒုက္ခဆိုတော့ချမ်းသာသွားတော့အောက်ကဒုက္ခဝေဒနာကိုစိတ်မကန့်ကြည့်တော့ဆင်းရဲသေးလားမဆင်းရဲတော့ဒေါသရှိသေးလားဒီပထမဇန်ကျင့်နေဆိုတာလဲဖားကြော်တော့တာပါဗျဟုတ်ပြီနော်ပထမဇန်၌ဒုက္ခိန္ဒရေအကျွေးမဲ့ချုပ်သည်ကာမတင်ညာချုပ်သည်ဟောပထမဇန်ဆိုတဲ့သူကဖောင်းတိုင်းဒီပိန်တိုင်းဒီသိလာတဲ့အခါမှာအတိတ်စိတ်ချုပ်အနာဂတ်စိတ်ချုပ်ပြေစားအောင်ချုပ်ပြေစားတော်တာချုပ်ဟုတ်ပြီလားကာမတင်ညာချုပ်ဒုက္ခိန္ဒရေချုပ်အဲ့ဒါနားလည်ရတဲ့ကိုကျင့်တဲ့အကျင့်ဓာတ်ဒီချုပ်ကြောင်းကျင့်စဉ်ဟုတ်ရဲ့လားဥဒေမိကရှောက်လို့တော့ဥဒေမိရတွေဖြစ်လာမှာပေါ့ဟုတ်ပြီလားအဲ့ဒါအဖြစ်ထုတ်လိုက်ရင်ပထမဇန်ဆိုတာလေဒုက္ခဝေဒနာမှာဖားပြီးတော့ဒေါသကလောထုတ်တာတနည်းအားဖြင့်ပြောမယ်ဆိုဘိန်းကျွေးလိုက်တာဦးဇင်းတို့ငယ်တော့ရက်ွက်ထဲမှာရှင်းပြတော့မယ်ဆိုလို့ရှိရင်ထေးပေါက်ရည်ထမ်းမယ်ဆိုဘိန်းသားတွေလိုက်ရှာရတယ်ဘိန်းလေးတက်ကျွေးတဏီကိုခိုင်းလောက်တော့တာပဲဟုတ်ပြီလားအခုလေတဏဒေါသကိုအောက်ကဒုက္ခယုံနဲ့သွားပြီးဆက်ဆံမယ်စားဇံရဲ့ပီတိဒုက္ခအာယုံမှာအစာထိုးလိုက်တော့စိတ်ကပီတိဒုက္ခမှာတဏကိုမသွားဘူးလားအောက်ကဒုက္ခဝေဒနာမှာပြင်းတဲ့တဏကိုဇံတဏဇံမှာပီတိဒုက္ခနဲ့တဏအစာမထိုးဘူးလားအဲ့ဒါဇံနဲ့တက်တာဆိုတာတစိမ့်ကန်ကြီးဟုတ်ပြီလားဦးဇင်းတို့နောက်တနည်းကြတော့ပထမဇံဒုတိယဇံနဲ့သရဏဇံဒီလောက်ပဲတော်ပြီနောက်တနည်းကယူပဇံ၄ပါးမပါဘဲနဲ့တိုက်ရိုက်ရှိတဲ့ဒီဟုတ်ပြီလားအဲ့ဒီတတိကဝေဒနာတက်လာတဲ့လှုပ်ချင်တဲ့စိတ်ပေါ်တယ်မပေါ်ဘူးလားလှုပ်ချင်တဲ့စိတ်ပေါ်လာတာကိုပေါ်ရလားသူ့ဘာသူပေါ်လာလားကိုမပေါ်ဘဲနဲ့ပေါ်လာတဲ့စိတ်ပေါ်လာမှန်းသိလေဘိုးကိုရှုခွက်တဲ့အတူတူပဲရုပ်နဲ့ဇာနှစ်ခုရှိရတစ်ခုခုရှိမှရမှာပေါ့စိတ်ကိုယူပနမိတ်မှာမထားဘူးနဲ့လှုပ်မဲ့ပြင်းမဲ့စီးရဲတဲ့ဆိုတဲ့စိတ်ကိုနောက်စိတ်နဲ့တတိနဲ့ဆက်ယူတော့စိတ်မှာတတိဝိရိယကသွားတော့တတိဒေါသကတည်းလားအဲ့ဒါနာကြီးရှုပြီးတော့နမိတ်မပါဘဲနဲ့တက်ရရှိတဲ့ဒီအောက်ကယဉ်ကျေးသွားပြနေတာမဟုတ်
ဟုတ်ပြီလားတိခံပြီးတော့မရှိပါဘူးလားတခါတည်းတော့ပုံပဲနိုင်မယ်တိခံပြီးတော့မှရှင်းတဲ့နှုတ်ဝင်ပြမဲ့စိတ်ကိုနောက်စိတ်နဲ့တစိမ့်ပေါ်လေးတစိမ့်ယူလေတစိမ့်ပေါ်လေးတစိမ့်ယူနိုင်အောင်ရှုသွားတော့နောက်ဖြစ်လာတဲ့စိတ်မှာတတိဝရိယကတ်မလာဘူးလားတတိဝရိယကတ်ရင်ဇန်စိတ်အဲ့မှာမို့နာတယ်ကြိုက်တယ်ထုံးတယ်ဆိုရင်အာဟုတုစိတ်ရှင်းစိတ်ကလည်းအာဟုတုစိတ်နောက်စိတ်ကလည်းအာဟုတုစိတ်ရှင်းစိတ်ကအာဟုတုဖြစ်တော့နောက်ကကုသိုလ်မဲ့စိတ်နဲ့စောင့်ကြည့်တော့စိတ်မှာဘာကသွားလဲဇန်တော့မဲ့တော့ကတ်မသွားဘူးလားအဲ့ဒါစိတ်ကိုပြင်လိုက်တာဟုတ်ပြီနော်တတိတာအမြင်ထားနေမယ်ဆိုရင်အာဟုတုစိတ်ကတ်လို့ရသေးလားအဲ့တော့တတိနဲ့ကတ်တော့စိတ်မှာမက်တည်လို့အောင်လားအဲ့ဒါရှင်းစိတ်ဖြစ်ပြီးနောက်စိတ်ပဲရှေ့ကလှုပ်ချင်အောင်နောက်ကလှုပ်နေရှေ့ကတဏှာနောက်ကတဏှာဟုတ်ပြီလားရှေ့စိတ်လှုပ်ချင်တာကိုသိခံပြီးတော့လှုပ်ချင်တဲ့စိတ်ကိုလိုက်ယူတာပါလေမက်စိတ်ဟောအဖြစ်ပေါ်မလာဘူးလားကဲအဲ့လိုဆိုခင်ဗျားတို့ဘယ်ဤတာသွားဘယ်နေရာထိုင်ဘယ်တော့တဲ့သွားဘယ်မူလာသွားအဖြစ်တော့တူမသွားဘူးလားတူသွားရင်ခင်ဗျားတို့ဤတာသွားမယ်ဆိုရင်ဆရာကျွန်တော်ကျမတော့သေလို့ရှိရင်အလုံးပြင်းထန်တဲ့ဒေါသဘာကြီးထွက်လာမှကြောက်ပါသည်ဆရာကဒေါသပယ်ပြီးပြီလားသူမမေ့ရဘူးလားမေ့ရမှာသူကမပယ်နိုင်တော့ကိုယ်ပဲလေရပါဘူးအာနာဘုရားမလို့ဘူးဟုတ်ပြီနော်သူကမှမပယ်နိုင်တာကြီးသူကဒေါသတဏ္ဍဘာတဏ္ဍကြီးနဲ့သွားခြင်းတော့ကိုယ်ဒေါသလုပ်ပါမလားမလို့ရင်နောက်ဆရာယူသွားအာနာဘုရားဟုတ်ပြီလားသေတော့အာနာလို့ချမ်းသာပါမလားကိုတယောက်တည်းခံရမှာဟုတ်ပြီလားဒီအဲ့ဒါကြောင့်မလို့သေတဲ့အခါကိုယ့်မျက်နှာကိုကြည့်ပါသေပြီးတဲ့မျက်နှာကိုကြည့်ပါဟုတ်ပြီလားငါတယောက်တည်းအားငယ်ပြီးဟောဟိပြီးတွန့်လေပြီးသေရမယ်အပြင်မျိုးနဲ့ငါမသိနိုင်ဘူးပြုံးရွှေချင်းဝမ်းမတတာချမ်းချမ်းသာသာနဲ့သေခြင်းနဲ့ဆိုပြီးတော့ဆရာကောင်းမရှာဘူးလားအခုကမရှာဘူးဣဒ္ဓသွားတော့ပေါ်ကောင်းသွားတာပဲဟဲ့သိသွားလို့အဲ့တော့မသွားနေအဲ့ရရက်စက်တဲ့ကျမ်းတွေတားတယ်မတားဘူးတားတယ်ဟုတ်ပြီလားအဲ့တော့ဆရာနီးကကျမ်းနာလားဒိဋ္ဌိဒေါသကကျမ်းနာလားရက်စက်ဖောက်ပြန်တာလည်းဆရာခိုင်းတာလားယုံကြည်ဖြစ်တာလားဆရာကလွတ်တဲ့နာသီကောကိုကယ်ပါလို့သိနေတာရက်စက်တာလားကယ်နေတာလားအဲ့ဒါဆရာနဲ့ပေါင်းဆိုင်လေသိနေကျမ်းနာရှိသလားကိုယ့်ဟာကိုယ်ကျမ်းနာဟုတ်ပြီနော်အေးအဲ့တော့တရားဓမ္မတွေနော်သိတတ်ဖို့လိုတယ်မလိုဘူးလားအတိမတတ်ရှင်ဘူးလားအတိတတ်ရှင်ဘာလို့မလဲလိုက်ရှာကြအကယ်၍ကိုပြုသူပြည်သားတွေကိုရွှေရမျိုးရပုဂ္ဂိုလ်တွေအတိတတ်ချင်တယ်ဆိုရင်တော့အခြားပုဂ္ဂိုလ်တွေအခြားရေးသားတွေအခြားဆရာတွေတော့ဦးစိမဆိုလို့ဦးစိပါဦးစိဆိုလားလိုက်ရှာပါဟုတ်ပြီလားတို့မြန်မာလူမျိုးကအာနာတတ်တယ်ဟုတ်ပြီလားအာနာပြီးတော့မဆုံးရှုံးဘူးလားအပြစ်ကိုဝေဖန်မှမကြောက်ဘူးလားအေးဝေဖန်တာဆိုတာကြောက်ရင်ဘယ်တော့မှမအောင်ဘူးဝေဖန်တယ်ဆိုတာအဖြေမှန်ရသူများတက်ကပြောအားနာတယ်ဆိုရင်ကိုယ့်အတွက်ဆုံးရှုံးတယ်လူနှစ်ယောက်ကပြန်ပြီးပြောကြတယ်တော့တစ်ချောင်းလုံးတော့ကိုကအားနာတယ်ဆိုပြီးရှော့ရတော့ဘယ်လိုရှုံးလဲကိုရှုံးတယ်အားနိုင်ကိုအားနာမှာဟုတ်ပြီနော်အားမနာပါနဲ့ရဲရဲဝေဖန်ပါရဲရဲပြောပါဆရာကျွန်တော်ကျမတော့သိရမှာပါစာရေးဝေနေတော့ပြည်လဲပါတယ်သိရတော့မပြည်လဲပါဘူးအဲ့တော့ဆရာကျွန်တော်ကျမတော့သိရအတွက်ရေးကြည့်တဲ့အတွက်ကြောင့်ဆရာအားကိုးပြီးလာခဲ့ပါတယ်တကယ်ပြင်းထန်တဲ့ရက်စက်တဲ့ဝေဒနာချမ်းကြီးပေါ်လာတဲ့အခါဘုရားကြီးတို့မှကျွန်တော်မှနော်လူဆရာဆိုတဲ့ကျွန်တော်တို့ကိုချမ်းသာပြီးသိခြင်းပါတယ်အဲ့ဒီနည်းဆရာပြေးနိုင်သလားမမေ့ရဘူးလားပြေးသွားမေးဟုတ်ပြီလားအေးကိုယ့်ဘာကိုအားနာပြီးတန်ရုံးစိတ်တွေသိတော့ခါမှာအကယ်၍များဘဂိုးမျိုးကပုဂ္ဂိုလ်ကြီးအသေးတက်ချင်တယ်ဆိုရင်တော့အရှင်ဘုရားတော်ပြေးနိုင်သလားလို့မေးရင်တော့တတ်နိုင်စာချုပ်ထားတာဟုတ်ပြီလားခင်ဗျားတို့တရားလာခြင်းတဲ့ပုဂ္ဂိုလ်လူတရားလာလို့တရားမရဘူး1000လာလို့1000မရဘူးဆိုရင်ကြုတ်တာဟုတ်ပြီလားခင်ဗျားတို့ဘာကြီးကိုဟဲ့ပြန်ထဲပါလို့မရဘူးဟုတ်ပြီလားယုတ်ကြီးဘလောက်ဖောက်ပြန်မိမိစိတ်မှာဖားထွက်အောင်လုပ်လို့မရဘူးဖားတော့လိုက်တော့မချမ်းသာဘူးလားအဲ့ဒါလူကြီးရင်တော့အလကားကျွေးပြီးတော့အလကားပေးဟုတ်ပြီလားမိမိအလုံးချမ်းသာမှုအားကိုးရမယ့်ယတနာကြီးကိုသာသနာမှာဘုရားပွားတာကပွဲကအလကားကျွေးပြီးတော့အလကားပေးပါမယ်ဟုတ်မှဟုတ်ပါမလားဆိုရင်စာချုပ်တာတယောက်ချင်းစာချုပ်ဟုတ်ပြီလားအတိတ်တပ်ပါမလားဆိုတာနောက်မှမဟုတ်တရားစကားနဲ့မှငရဲမီးနဲ့ရွှေစစ်လားမစစ်လားဆိုင်ရှင်မမင်းညာမှာငရဲမီးရှိတဲ့ကြောက်ကြီးတဲ့ပေါ့တို့ဟုတ်ပြီလားရွှေစစ်လို့ရှိရင်ဆိုင်ရှင်ကတတ်တိမရှိဘူးလားအေးဘုရားဒီလိုပဲဦးစင်းလည်းတတ်တိရှိ
နော်ရောင်လောင်မောင်လောင်နဲ့လောက်ထားတာပေါ့အောင်ကျင်ထားတယ်ကိုယ်တိုင်လော့ရောင်လာတဲ့အတွက်ကြောင့်ဟုတ်ပါတယ်လို့အာမခံခင်ဗျားတို့အလွတ်ရင်ကျုပ်တော့ဟုတ်ပြီနော်လက်မျိုးမောင်းထုံးပြန်သွားလို့ရအေးသို့တော်လည်းခွက်မောက်တိုင်းရပါမလားခွက်မောက်ပြီးတော့လည်းရအောင်ဗျာခင်ဗျားတို့ကပြောတဲ့သေကန်ကြီးတွေတော့ပုံချမ်းလာတယ်အသေးကိစ္စဆိုတော့နှာခေါင်းတွေပါးစပ်တရားသူ့တွေထွက်ပြီးအော်ဟိပြီးလိမ့်နေရတယ်ဦးစင်းဒီတရားကျင့်တဲ့ပုဂ္ဂိုလ်ဘာသွေးမှမတွေ့ဘူးသေမှန်းတော့မသိရဘယ်တရားမှမကျင့်ဘူးတချို့ဆိုအနိစ္စလည်းမသိအနတ္တလည်းမသိတရုပ်အများကြီးသိအနတ္တပြောတဲ့ကြောင့်လို့ဘာမှမသိ SSC တို့ရမုံစိတ်နေမှာဦးစင်းမြောက်တဲ့စိတ်မရှိတော့ SSC နဲ့အာရှတော်မှာဆိုဦးစင်းလိုက်သိနေဖောက်ကြပြီးဖြစ်ဘယ်ဘက်ကိုသွားတော့လဲဆိုတော့သူတို့သိတယ်အေးအဲ့ဒါကြောင့်မလို့အတိတက်ချင်တယ်ဆိုရင်တစားမိုးလာပြီးကျော်3ရက်နေညကိုတဲ့ဘယ်ကိုရောက်ပါမလဲယတနာဘုံဘုရားကြီးတိုက်တာယတနာဘုံဘုရားကြီးကျောင်းတိုက်အဲ့ဒီကျောင်းမှာတစားမိုးလာပြီးကျော်3ရက်နေညနေမှာညနေတော့ဘွားတို့တော်တိုက်တန်တို့ဘွားတို့အေးအားလေးကိုယ်စိတ်လေးစီတော့မပါဘူးဟင်းဖုံးတွေပါထားခဲ့ပါအလကားကျွေးပြီးတော့အာမခံနဲ့အလကားပြပါမယ်မလိုချင်လည်းရပါပြီဟုတ်ပြီလားအဲ့တော့ယနေ့ညဝိပဿနာအခြေခံကျင့်စဉ်ဖြစ်တဲ့သုတ်တန်ဒေသနာနေ့တကွာစပြီးတော့ဟောကြားတဲ့ရှင်းလင်းတဲ့ထုတ်တဲ့တရားဟောကြားတဲ့တရားနာကြတဲ့တကူအနေနဲ့ကြောင်းတရားကျင့်ကြတရားနာကြတဲ့ပုဂ္ဂိုလ်ပေါ်သူတော်ကောင်းတို့သည်မသိမီတဲ့ကရှင်လုံးမှာသေရင်ကြော်လော်ပြီးတော့တတ်မဲ့ဘာကလောထုံနိုင်ပြီးရင်အာသင်္ကရတ္တနိဗ္ဗာန်ယူပြီးမြတ်သူရလွယ်ရောက်လွယ်မြတ်မောပြည့်နိုင်ရပါစေကုန်သတည်း